ညီမကြီးတမကကပါနဲ့အမ်းဖြတ်တဲ့အသုံးပြုနေတဲ့ကျွန်တော်တို့ဆရာကြီးဆရာဒီဗစ်လာဖြစ်ပါတယ်ခဏလက်ခုပ်ပြပြကြည့်ဆိုကြရအောင်အာမင်အဲအိုးဆရာကောင်းတော်ဖြတ်တဲ့ခင်ကသူ့ကိုနှုတ်ကပတ်တမန်ပြောဖွင့်ပြပေးတာဖြစ်တယ်ဆရာဆရာဖြစ်ဖြစ်ပါတယ်လက်ခုပ်ပြပြကြည့်ဆိုပေးကြပါအောင်ညီမကြီးတမကဒီနေ့ကျွန်တော်တို့နိုင်ငံသားတွေမှာပါအတင်းတော်တွေအများကြီးရှိတယ်ဆိုတော့ဒီကျွန်တော်တို့ရဲ့အဖတ်သိဦးဆရာကြီးဆံမုံတော်ဖြစ်ပါတယ်ဆရာကြီးကိုလက်ခုပ်တီးပြီးတော့ကျေးဇူးတင်ရအောင်ကျွန်တော်ကတော့စင်ကာပူ FC အသင်းတော်ရဲ့တင်းဦးဆရာဆက်ကင်းမောင်ဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျာပြင်းရတရားကုံဆုံးတဲ့အချိန်ပဲအချိန်ဖြစ်မလဲကျေးဇူးတရားအစပြုတဲ့အချိန်ပဲအချိန်ဖြစ်မလဲဆိုတော့ကျွန်တော်တို့ဆရာကြီးကျွန်တော်ဖြစ်ပေးပါအားလုံးလည်းတင်းနမတော့ခံယူပို့ကြမှာပါအချိန်ကာလအပိုင်းချပါနော်ဆိုတော့အဲ့ဒီပြည့်ညတရားမလိုက်မတိုက်ခင်မှာတော့အာဗျံကပောက်15ကဆနစ်ကနေပြီးတော့အာတီနာတောင်ဒီဂျာကာလာမှာဂတိတော်ခစ်ကာလာနဲ့သွားတယ်ဆိုတော့အဲ့ဒီတီနာတောင်ပေါ်မှာပြည့်ညတော်10ဘာကနေစပြီးတော့600ချော်တော့အဲ့ဒီစပေးတဲ့အချိန်ကနေစပြီးတော့ before cross ခရစ်တော်လက်ဝါးကားတိုင်းမှာအသေးမခံခင်ဆက်ချကာလာဟာပြည့်ညတရားရဲ့အချိန်ကာလာလည်းဖြစ်တယ်ဆိုတော့ကားတိုင်းပေါ်မှာခရစ်တော်ကပြည့်ညတရားတောင်းဆိုတဲ့ချက်ဒီအားလုံးဒါပါဟိုပြည့်ညတရားစုံလင်ဖို့တော့နီလာနှစ်ခုပဲရှိတယ်ပထမကတော့အကျဉ်းမဲ့နာခံလိုက်ရှောက်မလားမလိုက်ရှောက်နိုင်တော့သူပေးတဲ့ဒဏ်ခံခြင်းနဲ့ပြည့်စုံစေမလားဒီနှစ်ခုပဲရှိတယ်ဆိုတော့ခရစ်တော်ပြည့်ညတော်ပယ်ဖျက်ဖို့လာတာမဟုတ်ပြည့်စုံစေဖို့ဘယ်လိုပြည့်စုံစေလဲသူရဲ့သူ့မှာတော့တစ်ခုမှမချိုးဖောက်ခြင်းအပြင်စုံလင်စီခဲ့တယ်ဒါပေမဲ့မချိုးဖောက်တိတန်အောင်လက်ဝါးကားတိုင်းမှာအသေးခံနေဆိုတော့တင်းနေကျွန်တော်ပြည့်ညတရားပေါ်မှာတင်နေတဲ့အပြစ်ချွေအလုံးကိုသူဆက်ပြီးတော့ပြည့်ညတရားတောင်းဆိုတဲ့အပြစ်အခါတည်ခြင်းအသေးမသွမ်းမြတ်အပြစ်လွတ်ခြင်းမရှိရဆိုတော့သူရဲ့ခရစ်တော်လက်ဝါးကားတိုင်းမှာပေးဆက်ခဲ့တဲ့အရာအလုံးကပြည့်ညတရားကိုစုံလင်စေခြင်းဖြစ်တယ်။ဒါကြောင့်ယောမ34ထဲမှာတော့ Christ is the end of the law ။ဆိုတော့ပြည့်ညခရစ်တော်ဟာပြည့်ညတရားလုံးစုံလင်စေတဲ့အကြောင်းဖြစ်တယ်ဆိုတော့လက်ဝါးကားတိုင်းမှာခရစ်တော်အသွေးတော်သွန်လောင်းပြီးတော့ bring ရတည်ပြုခြင်းအဖြစ်ပြည့်ညတရားကိုပြည့်စုံစေခဲ့တယ်။အဲ့ဒီကနေစပြီးတော့ဂျေဇုတရားအစပြုခဲ့တယ်ဆိုတော့အဲ့လောက်ပြောချင်ပါတယ်။ဂျေဇုတင်ပါတယ်။အဂျေဇုတော်ကိုနားမလည်ရင်တော့ तू ဟာအရာပင်မနာပေါ့။အရာပင်မပြီးတော့ဟန်ဆောင်နေရတာပေါ့။ကောင်းတလို့လို့ဘာလို့လို့နဲ့လျှောက်လုံနေရတာပေါ့ဒါမဲ့တကယ်ကျေးဇူးတော်တည်လာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်အရန်ပေါ်ပါတယ်အရန်လန်းဆန်းတယ်အရန်ကြည်နတ်တယ်လောကမှာအသက်ရှင်ရတာဘယ်သူမှချုံနှောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာကကျေးဇူးတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ် guilty conscience ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အပြစ်ကြီးကအမြဲတမ်းသူ့ကိုအပြစ်တရားကသူ့ကိုအမြဲတမ်းချောက်လန့်နေတယ်ဒါပေမဲ့ကျေးဇူးတော်တကယ်နားလည်သွားတဲ့လူကဘာဘယ်အရာကမှထိမ့်ချုပ်ထားလို့မရတော့ तू आर free indeed ဖြစ်ရတဲ့ခွင့်ဖျားရှင်ပြင်ဆင်ပေးတာ hallelujah ကိုယ့်အချင်းတွေကိုမြင်မလားဂျေဇုတရားကိုတကယ်သဘောပေါက်တဲ့သူနဲ့ပေါက်တယ်လို့လည်းမပေါက်တဲ့သူကအယံကော်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ဆရာတို့အားလုံးဂျေဇုတင်နေတာရီအပြည့်ခင်ကောင်းချီးပေးပါစေဆိုတော့ကျွန်တော်တို့အပြည့်ရှိသမျှအားလုံးကိုယေရှုရဲ့အသွေးတော်ကစေးကြောပြီဆိုတော့အပြည့်တွေကိုဝင်ချတောင်းပန်ဖို့လိုသေးသလားမလိုတော့ဘူးလားလေးစင်တိုင်းမှာကျွန်တော်တို့ရဲ့မစုံလင်ခြင်းတွေဖြစ်မှားနေတဲ့အရာတွေကိုကျွန်တော်တို့အဲ့ဒီအပေါ်မှာဘယ်လိုဖြေရှင်းမလဲဝင်ချတောင်းပန်စရာလိုတာမလိုဘူးလားဆိုတော့လည်းပတ်သက်ပြီးတော့ထပ်ပြီးတော့ဖြေပေးကြပါအောင်တီယောခန်းကြီးတဲ့အငယ်9ရဲ့အပေါ်အငယ်9ရဲ့ခခွေးလောက်မှာမပြောလဲဆို
ဖျားသခင်ရဲ့တားတော်ယေရှုခရစ်သည်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏လို့ပြောပါတယ်အဲဒီမှာကျွန်တော်တို့ရဲ့အပြစ်အားလုံးအ ਨੇ အများအတိတ်ပစ္စုပန်အနာဂတ်အားလုံးယေရှုသွေးတော်ကဆေးကြောပြည့်သားဖြစ်တယ်ဆိုတော့ကျွန်တော်လုံးဝစိတ်ချပါတယ်ပြီးတော့အဲဒီမှာအငယ်ကိုကြတော့အပြစ်ဝန်ချတောင်းပန်တယ်ဆိုရင်ခွလတ်တယ်ဆိုတာကတော့ဟိုကျွန်တော်ကိုတခုခုစိတ်ကူးမာတာပဲဖြစ်ဖြစ်လက်တွေ့မှာမာတာပဲဖြစ်ဖြစ်ပြောမာတာပဲဖြစ်ဖြစ်ကျွန်တော်သိတယ်လေသိတဲ့ခါမှာတော့အဲ့ဒါကိုတော့ဘုရားသခင်ရှိမှမားပါတယ်ကိုတော့ခွလတ်ပါဆိုတော့ပြောပါတယ်မပြောတဲ့ခါမှာစမ်းစာလိုက်တယ်ခွလတ်ချင်းရတယ်ဘာလို့ပြောလဲဆိုတော့အဲ့ဒီလိုပြောမှခွန်လွတ်တယ်ဆိုတော့ကျွန်တော်မယုံပါဘူးခွန်လွတ်ပြီးသားဖြစ်တယ်အာမင်ခွန်လွတ်ပြီးသားဖြစ်တယ်ဥပမာကိုမတောင်းပန်မိတဲ့အဖြစ်တွေလည်းအများကြီးရှိမှာပေါ့လေတကယ်ဆိုရင်တော့ဒါပေမဲ့ဒီနေ့ယေရှုတော်ကကိုတောင်းပန်မိတော့အရာမတောင်းပန်မိတော့အရာအားလုံးကိုခွန်လွတ်ပြီးသားပါအပြစ်အားလုံးကိုခွန်လွတ်တယ်ဆိုရင်အဲမှာပါပြီးသားပါဒါပေမဲ့ကိုကနဲ့ကိုဖျားနဲ့ဟိုမိတ္တရပွက်တဲ့အခါမှာအစင်မပြေတာတွေမတင့်တော်တာတွေလုံမိတာတွေကြိုင်မိတာတွေစဉ်းစားမိတာတွေပြောမိတာတွေကြတော့ကိုယ့်အနေကိုမလုံမလဲဖြစ်တဲ့ကောင်ဟာကိုတော့မားခဲ့တယ်နော်လို့ကျွန်တော်ရိုးရိုးလေးပဲဒီလိုပြောပါတယ်ဒါလူရှိသူရှိမှလည်းတော့ပြောစရာတော့မလိုပါဘူးခုစိတ်ထဲမှာ sorry လို့တစ်ချက်ပြောလိုက်တာနဲ့ကိုတော့ခွန့်လွတ်တယ်ဆိုတော့ဒီချမ်းစာရအစိတ်ကြောင့်ပုံတောင်ရပါတယ်လို့အဲ့ဒါပြောချင်ပါတယ်ခဏခဏပြောစရာလေးရှိဥမာမင်းညကကျွန်တော်စကားအမေခရစ်တော်ရဲ့အသွေးတော်ကြောင့်ခွင့်လွတ်ခြင်းထာဝရရတယ်ဆိုရက်စိတ်ချမှုကတော့အမြဲတမ်းမချီတော်တော့ဘူးဒါကြောင့်ဒီနေ့ဟိုကျွန်တော်တောင်းပန်ရမယ်ဒါပေမဲ့တချို့တော့လူတွေကတော့ပြောတတ်တယ်တောင်းပန်မှလွတ်မယ်ဆိုတော့တောင်းပန်နိုင်မှလွတ်တာမဟုတ်ဘဲနဲ့ယေရှုအသွေးတော်ကြောင့်လွတ်တာဖြစ်တယ်ဒါကြောင့်ဒါပေမဲ့ကိုယ်အတ္တိတရားတွေဝင်တဲ့အခါမှာဘုရားတကယ်ကြီးမှာ sorry လို့တစ်ချက်ပြောရင်တော့ကျွန်တော်တို့မတောင်းပန်ခင်ကလေးကခွင့်လွတ်ခြင်းပြီးသားဘုရားရဲ့ဖြစ်တယ်အကြောင်းတော့တကယ်လို့အကြောင်းကြောင့်ကြောင့်ခင်ဗျားမတောင်းပန်မိရင်လည်းပဲဘုရားခင်ခွလပြီးသားဖြစ်တယ်ဆိုတော့နားလည်စီခြင်းနဲ့အာမင်လေဝါကရိမှာယေရှုခရစ်တော်ဘုရားအသေးခံတော့သူ့ရဲ့လဝဲရဲ့နဲ့လက်ရဖက်မှာလူဆိုးနှစ်ယောက်နဲ့အတူတူချိတ်ချင်းခံရတယ်လေဝဲဘက်ကလူဆိုးကြတော့ယေရှုဘယ်သူမှမသိပဲနဲ့အောက်ကလူတွေကနင်ကက်တရှင်ဆိုကိုကက်တင်ဘောဆင်းလာခဲ့တယ်ဒါဆိုငါတို့ယုံမှာပေါ့အောက်ကနေလဲပြောနေတာကိုသူကလည်းကြားတော့လေဝဲဘက်ကလူကလည်းယေရှုကိုပြောလိုက်တယ်နင်ကက်တရှင်ဆိုရင်ငနင်ကိုနင်ကက်တယ်ဘယ်ငါတို့ကလည်းကက်တယ်မလာလို့အောက်ကလူတွေနဲ့ရောယောင်ပြတော့ပြောနေတယ်အဲ့ဒီလူကလည်းတေခါနေပါလေရှောက်ပြောလဲမသိဘူးအဲ့ကျွန်တော်အန်တော့တဲ့သူကတော်တော်နာတဲ့အချိန်မှာတော့ပြောနိုင်သေးတယ်အဲ့ဒါနဲ့အဲ့ဒါဟိုလေယာဘက်ကလူကကြားသွားတော့လေယာဘက်ကလူကတော့ဝိညာဉ်မျက်စိအလင်းတမန်တရားတမန်တရားရသွားတယ်ပေါ့လေသူတကယ်လက်ဝဲဘက်လူကိုဆူလိုက်ဟိတ်တယ်ချင်းဒီလူချက်မပြောပဲလေနင်းနဲ့ငါလည်းတော့ငါတို့အဖြစ်ကြောင့်တေးတာ तू ကတော့ तू အဖြစ်ကြောင့်တေးတာမဟုတ်ဘူးလို့ तू တငယ်ချင်းကိုလက်ဝဲဘက်ကလူကလူကိုလက်ရဘက်ကလူကပြောလိုက်သေးတယ်သူတို့နှစ်ယောက်ကလည်းတေးခံနေတယောက်နဲ့တယောက်ဆုံးမနေသေးတယ်တတော်နာတဲ့ကြားတယ်အဲ့ဒါတော့ကျွန်တော်တို့အဲ့ဒါကျွန်တော်တို့သင်ခန်းစာပေါ့လေအဲ့ဒါတော့ဒီကောင်မှအဲ့ဒီလက်ရဘက်ကလူကယေရှုကိုပြောတယ်ကိုယ်တော်ဘုရားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့အခါကျွန်တော်ကိုမမေ့ပါနဲ့အချက်လေးပဲပြောတယ်။ဒါကြောင့်ဒီလက်ရဘက်ကလူကယေရှုဘသူလဲဆိုတော့ကောင်းကောင်းသိရတယ်။အပြစ်မလို့ပဲ။ဘယ်နဲ့သူများအပြစ်တဲ့အသေးခံလဲဆိုတော့နံပါတ်1သူသိတယ်။နံပါတ်2သူသိတာသခိုးကခဏနေနိုင်ဝဲလောက်ကြရင်အတူတူသိမယ်ဆိုတော့သိပေမဲ့သူယေရှုကြတော့တည်ခြင်းကိုအောင်ပြီးတော့ထားမြောက်မယ်။မပျက်စီးရမယ့်နိုင်ငံတော်ကြီးတည်ထောင်ဖို့ပြန်ကြွလာမယ့်အရှင်ဖြစ်တယ်ဆိုတာကောင်းကောင်းသူတည်ထားတယ်။အဲ့ဒီအဲ့ဒီလိုကိုရောပြားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့ကောင်ကကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်ပြောလိုက်တာနဲ့ချက်ချင်းယေရှုကသူ့ကိုပြောလိုက်ဘာပြောလဲငါဆိုဒီကယနေ့တွင်တင်ဒီငါနဲ့အတူပါလေပါစတိတုံမှာရှိမယ်ချက်ချင်းဒါကြောင့်ကျွန်တော်ပြောမယ်ယေရှုနေခိုးခဲ့တာတွေညံ့တိုက်ခဲ့တာလူတက်ခဲ့တာတွေနှောင့်တရပါလို့တော့မပြောဘူးအပြစ်ဝင်ချပါလို့တော့မပြောဘူးနော်ယေရှုတေတာကငါတို့အပြစ်လွတ်မှုဖြစ်တယ်အာမင်အဲ့ဒီယေရှုကသူတီးလိုက်တာရှင်ကြီးလက်ဝန်ခံလက်နဲ့အပြစ်ဝင်ချတော့မခိုင်းပါဘူးချက်ချင်းပါရီတုဘုံအာမခံပြေးသွားတယ်အဲ့တော့အဓိကကကျွန်တော်တို့ကိုခွန်လွတ်တဲ့အရှင်ယေရှုကိုက
kong kong ti do winyin misi alin ya ro tu mya phit ba se amen kong chi ya ba da la ya lo myauk chin ya ma lo yong chi ba de chaw na raw le ka ma chaw ba lo khan sa le so ro chaw lo ka chaw lo ye niya twe position le twe win cha kaung ban na mo bu relationship ko thi khai le ya twe win cha kaung ban ni la phit de ကျွန်တော်ဘုရားသားသမီးတွေဖြစ်နေဒါပေမဲ့သားသမီးတွေဖြစ်နေပေမဲ့တခါကျရင်ကျွန်တော်တို့မှာခုနပြောသလိုဒီအထဲမှာဖြစ်ရှိတယ်လို့ခံစားတဲ့အရာထိခိုက်စေတဲ့အရာတို့ကျွန်တော်တို့အချက်ဝင်ချခြင်းနဲ့ဖြစ်ပါတယ်အာမင်လက်ခုပ်တည်းတူဘုရားရှင်ကိုချီးမွမ်းကြရအောင်လို့ဟာလေလုယာဆိုတော့ယေရှုတင်နေယောမထဲမှာရောဟေဗြဲထဲမှာရောရှစ်တော်တို့ကိုဘုရားသခင်ဆုံးမတယ်စကလုံးတို့ခဏခဏကြားရတယ်ဆိုတော့ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုဘယ်လိုဆုံးမသူတင်တယ်လဲဆိုတာပတ်သက်ပြီးတော့ထပ်ပြောမေးချင်ပါတယ်ကျွန်တော်ရဲ့ယဉ်ကျေးမှုတွေနည်းနည်းဆိုင်နေပါတော့နော်။ဥပမာကျွန်တော်ဒီမိပါဒီကသာသမီတွေဆုံးမတယ်လို့မြင်တာနဲ့ပြောတာနဲ့ဘာပဲမြင်တယ်လဲဒုတ်ပဲကျွန်တော်မြင်တယ်နော်။ဆိုတော့လူဖြူနိုင်ငံမှာကျတော့သာသမီဆုံးမတဲ့ပုံစံနဲ့လုံးဝမတူညီတာတခုတော့တတိထားမိတယ်။တချို့ဒီကလေးတွေစားတော့ဆိုင်မှာလာပြီးတော့သူတို့တားဖစားတော့ကြတယ်။ကလေးလည်းဟိုမင်းတားပါလဲပါ။မိပါတဲ့တေးချအဲ့ဒါကဘလူးဘလူးဆိုမသိတော့မှကိုကလေးထဲမှာရှာပြီးတော့အဲ့ဒီ၃-၄နှစ်သားအွယ်ကိုတေးချအကျိုးချအကုန်ရှင်းပြတယ်။ဆိုတော့ဒါကသူရဲ့ဆုံးမအနေဖြစ်တယ်နော်အာတံပေးတာလည်းသူ့မှာတော့ရှိပါဥမာတံဥမာကြောင်းထဲမှာဆိုတဲ့ဥမာဒီခုံပေါ်မှာတံပေးတဲ့သူထိုင်နေနေမှာ9မိနစ်ထိုင်ရမယ်ဆိုတော့နည်းနည်းတော့ရှိတော့ရှိပြီမဲ့အဓိကကျွန်တော်ရဲ့ဆုံးမတဲ့ပုံစံကမတူဘူးကျွန်တော်ကဆုံးမတယ်ဆိုတဲ့အခါမှာအမြဲတမ်းဒုက္ခအားကိုးတယ်မလိမ္မာန်တရေလာပြီဆိုတော့အကျောက်တရားနဲ့ပဲကျွန်တော်ကဟိုချိန်ချောက်တဲ့နေစနစ်ထဲမှာကြီးပြင်းလာတဲ့အတွက်ဖယားကဆုံးမတယ်လို့ချလိုက်တာနဲ့လေအနာယောဂနဲ့ဆုံးမတယ်တချို့တဲ့အဲ့ဒီအနာယောဂနဲ့ဆုံးမလို့မလိမ္မာန်တစ်တာနဲ့ရိုက်မယ်ဆိုတာမျိုးဒါတင်းချိုင်းနဲ့ရောက်ရေဝေရောက်တော့တာပေါ့နော်ဆိုတော့ဘုံတော့မတင်ချင်ဘုံတော့ဝင်စားမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ဆုံးမရှိလို့မျိုးပြောတာနဲ့ဒဏ်ခတ်ခြင်းနဲ့တွဲတွဲမြင်ပါတယ်ဒါကတော့ကျွန်တော်ရဲ့ယဉ်ကျေးမှုနဲ့ဆိုင်တဲ့ပုံမှန်ဖြစ်တယ်ဒါပေမဲ့ဖယားကတယောက်ချင်းစီတိုင်းရဲ့ဘယ် level မှာဘယ်အနေထားနဲ့ဒီလိုလိမ္မာနိုင်တယ်လဲဆိုတာတော့ဖယားကသိတယ်ဒါကြောင့်ဖယားကပဲ့ပြင်းတဲ့ခါမှာလဲကြည့်ရတာပီတာကလည်းငါးတကောင်တကောင်လောက်နဲ့ပြောင်းလဲနိုင်တဲ့သူမျိုးတော့မဟုတ်ဘူးပိုက်ကွန်လေးနှစင်းနှစ်လူမတက်ကောင်းကြီးရမှနောင်တရတဲ့သူမျိုးဖြစ်တော့ကြောင့်လေးနှစင်းနဲ့သူ့စီမှာပြန်ခေါ်လာဆိုတော့ပြောချင်တာကကျွန်ုပ်ဖယားကမားခဲ့တဲ့ခါမှာဘယ်လိုဆုံးမသလဲအာဖယားတခင်ကြီးကောင်းမြတ် the goodness of God lead us into repentance so ဖယားကဆုံးမတဲ့ခါမှာဒဏ်ခတ်ခြင်းနဲ့မခေါ်ပါဘူးသူ့ရဲ့ကောင်းမြတ်ခြင်းကိုအချိန်ချင်းစိတ်ရှိလက်ရှင်နဲ့ဆုံးမပြီးတော့နောင်တလာနဲ့မှာအမြဲတမ်းဆွဲခေါ်တဲ့ဖယားဖြစ်တယ်အကောင်းဆုံးကတော့အထူပါနားလည်ပြီးတော့ဆော့ဆော့အလိမ်မတန်တော့ကြာကြာဒုက္ခဝိချနာမှာကြာကြာမနေရဘူးဆိုတာတော့အားပေးရှင်ပါတယ်အားလုံးဖယားရှင်ကောင်းကြီးပေးပါစေအာမင်အာမင်ကောင်းချီးရလားအာမင်ကျွန်တော်ဒီတစ်ခါဒီစင်ကာပူရောက်တော့ဒီnew question chess မှာ Joseph Prince ရဲ့တင်သားမှာတော့တည်နေတယ်သူပြောရရကျွန်တော်ရန်ခွန်ရရတခေါ်ပါလို့ဆိုတော့ဘုရားသခင်ကတချို့တော်သူတွေနှုတ်ကပတ်တော်အဖြစ်ဝိညာဉ်တော်အဖြစ်ဆုံးမသွန်တဲ့လို့ရှိတယ်တဲ့တချို့တွေနှုတ်ကပတ်တော်လည်းမဖတ်မျက်မှောက်တော်လည်းမတိုးဝင်တဲ့ခါမှာတဲ့အချိန်နေရဘုရားဆုံးမတဲ့သူတွေရှိတတ်တယ်တဲ့ဆိုတော့ဒီအဲ့မှာကျွန်တော်ခံစားရတခေါ်ပါလို့ဆိုတော့ဒီဘုရားသခင်ကကျွန်တော်တို့ကိုဘယ်တော့မှတိုးပဲ့တပ်ကန်မလဲကန်တော့အောင်ကျိုးပဲ့တော့အောင် excellent နဲ့ဆုံးမတဲ့ဘုရားသခင်မဟုတ်ဘူးကျွန်တော်တို့ကိုသူရဲ့ဟိုလေမြစ်တာလေကျွန်တော်တို့ကိုကျွန်တော်ရဲ့အားနည်းချက်တွေကိုဖွင့်ပြလက်တောင်းလဲဖို့အလုံးကတိုးတက်ဖို့အလုံးကကျွန်တော်တို့ကိုပေါ်ပြတဲ့ passion နဲ့ဝိညာဉ်တော်ဘုရားဖြစ်တယ်အာမင်လက်ခုပ်တည်းတို့ဘုရားရှင်ကိုချီးမွမ်းကြရအောင်အာမင်အခုကျွန်တော်ဒီဗီဒီယိုထဲမှာကျွန်တော်ရှင်းပြမယ့်အကြောင်းရင်းကဒီကျွန်တော်တို့ခရစ်ယာန်ဘာသာမှာပေါ့နော်ကျင့်ရတရားကိုစံစာကိုနားမလည်ပဲနဲ့စံစာကိုနားမလည်ပဲနဲ့စံစာကိုတိုက်အောင်ဆောင်နေကျင့်ရတရားနဲ့ပညာတော်ကိုမခွဲခြားတတ်တဲ့ခရိယန်တရားဟောဆရာတွေရှိပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ဒီအကြောင်းအရာကိုရှင်းပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီတိုင်းရိုးရိုးရှင်းမှာမဟုတ်ဘူးစံစာနဲ့ရှင်းမယ်သူတို့ပြောတဲ့ဥစားကိုကျွန်တော်အရင်ဆုံးပေးနားထောင်မယ်ပထမ7မိနစ်ပေးနားထောင်မယ်ပြီးတဲ့အချိန်မှာကျွန်တော်တခြားရှင်းပြပါမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ခရစ်ယာန်ဘာသာမှာပညာတရားကိုတကယ်အမှန်ကန်စွာနားမလဲပညာခရစ်ယာန်ဘာသာမှာစံစာမတတ်ဖဲနဲ့နော်စံစာတတ်အောင်ဆောင်ပြီးတော့တရားဟောစားနေတဲ့ခရစ်ယာန်တွေတရားဟောဆရာတွေရှိတဲ့အတွက်ကြောင့်ကျွန်တော်ရှင်းပြတာဖြစ်ပါတယ်ကျွန်တော်ဟာမိဘတွေခရိယံမဟုတ်ပါဘူးကျွန်တော်ရဲ့မိဘတွေဗုဒ္ဓဘာသာပါကျွန်တော်ခရိယံဖြစ်တာ
29 နှစ်ရှိပါပြီဒါပေမဲ့ကျွန်တော်တရားဟောဆရာလောက်တာတော့25နှစ်ရှိပါပြီအဲ့တော့ကျွန်တော်ခရစ်ယာန်ဘာသာရဲ့အကြောင်းကျွန်တော်ငယ်ငယ်ကမသိခဲ့ဘူးကျွန်တော်အသက်22နှစ်အရွယ်ရောက်မှကျွန်တော်ခရစ်ယာန်ဘာသာတဲ့ကိုဝင်သွားတယ်ကျမ်းစာတတ်လို့တော့မဟုတ်ဘူးเนาะအချင်းကြီးရဟိုခရစ်ယာန်ဘာသာတဲ့ဆရောက်သွားတယ်သို့တော့ကျွန်တော်ပြောချင်တာကဘာဖြစ်လဲဆိုတော့ကျွန်တော်ကျမ်းစာတတ်လို့မဟုတ်ဘူးကျမ်းစာနားလည်လို့မဟုတ်ဘူးခရစ်ယာန်ဖြစ်တာဒါပေမဲ့ကျွန်တော်ကတခုရှိတာကခရစ်ယာန်ဖြစ်ရင်ကယ်တင်ခြင်းရမယ်ဆိုတော့ယုံကြည်ချက်တခုတည်းနဲ့ကျွန်တော်ခရစ်ယာန်ဘာသာနဲ့ဝင်သွားတယ်အဲ့တော့ဒီချက်ကာလာထဲမှာကျွန်တော်ကခရစ်ယာန်တော့ဖြစ်သွားတယ်ဒါပေမဲ့ကျမ်းစာနားလည်လားလို့မေးရင်လုံးဝနားမလည်ပါဘူးကျွန်တော်နားလည်တာဆိုရင်တော့ရှင်မသက်အခန်းကြီးစနစ်အငယ်28ဝင်လေးရပြိမှန်းတော့သူပေါင်းတို့ငါထံသို့လာကြတော့ငါဒီချမ်းသာခြင်းပေးမိဒီလောက်ပဲကျွန်တော်ကျမ်းစာနားလည်ပါတယ်ဘာမှနားမလည်ပါဘူးဒါပေမဲ့နောက်ပိုင်းမှာတော့ကျွန်တော်ခရစ်ယာန်ဖြစ်လာတယ်နောက်ပိုင်းကျွန်တော်ကျွန်တော်ဒီပထမဆုံးကျွန်တော်ခရစ်ယာန်စာဖြစ်တော့နှစ်ချင်းခရစ်ယာန်မှာနှစ်ချင်းခရစ်ယာန်ကျွန်တော်ကရင်နှစ်ချင်းခရစ်ယာန်မှာအဲ့တော့ကျွန်တော်ဆိုလိုချင်တာကခုကျွန်တော်ဒီထဲမှာဆရာ၄ယောက်ပေါ့နော်အဲ့ဒီဆရာ၄ယောက်သူတို့ရဲ့နာမည်သူတို့ခေါ်ပြပါလိမ့်မယ်ကျွန်တော်ခေါ်မပြပါဘူးအဲ့တော့ကျွန်တော်ကဘာဖြစ်လို့ဒီလိုမျိုးလောက်တာလဲဆိုတော့တခုရှိတာကကျွန်တော်သက်သက်ပြောလို့ရှိရင်သူများနားမလဲဘူးကြာเนาะကျွန်တော်တယောက်တည်းသက်သက်ပြောရင်နားမလဲဘူးဘာဖြစ်လို့လဲဆိုတော့သူများပြောတဲ့ဥစ္စာကိုကျွန်တော်အရင်ဆုံးပြီးနားထောင်မယ်ပြီးနားထောင်ပြီးရင်ကျွန်တော်နိုင်ရှင်းပြမယ်เนาะအဲ့တော့ကျွန်တော်အနေနဲ့ကျွန်တော်တရားဟောဆရာလုပ်ပေးမယ်ကျွန်တော်လက်စားမစားပါဘူးကျွန်တော်စေတနာအရာလုပ်တဲ့အလုပ်ပါပေးရမှာဆိုကျွန်တော်ကတော့စေတနာအရာပဲလုပ်တဲ့အလုပ်အဲ့တော့ကျွန်တော်ဒီခုလဲကျွန်တော်ဆိုတော့တို့မုန်းကြီးကျွန်တော်မုန်းလိမ့်မယ်သို့တော့ကျွန်တော်ဆိုလိုချင်တာကကျွန်တော်တို့ကိုတိုက်ခတ်ခြင်းလို့လည်းမဟုတ်ပါဘူးတမင်သက်သက်ကျွန်တော်တို့နဲ့ကျွန်တော်နဲ့ဆိုလဲရန်သူရန်ပဲမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဆိုလိုချင်တဲ့အကြောင်းရင်းကတော့ဘာဖြစ်လို့လဲဆိုတော့ဆရာကြီးခရစ်ယာန်တရားဟောဆရာကြီးပေါ့နော်ဟိုကျမ်းစာကိုနားလည်အောင်ဆောင်တိုက်အောင်ဆောင်တရားဟောဆရာလှုပ်ရှားနေတဲ့အတွက်ကြောင့်ကျွန်တော်ဒီအကြောင်းအရာကိုကျွန်တော်ဝင်ပြီးတော့ဖြည့်ရှင်းတာဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ခရစ်ယာန်ဘာသာမှာပြဉ္ညာတရားနဲ့ပြဉ္ညာတော်နှစ်ပိုင်းရှိပါတယ်။ပြဉ္ညာတရားဆိုတာကဘာလဲ။ပြဉ္ညာတော်ဆိုတာကဘာလဲ။ဒီအကြောင်းအရာကိုကျွန်တော်ကျမ်းစာနဲ့ကျွန်တော်သေချာရှင်းပြပါမယ်။သူများပထမဆုံးပြောတာပြီးသွားပြီဆိုရင်ကျွန်တော်နောက်ကနေပြီးတော့သူတို့30မိနစ်ကြာမယ်သူတို့ပြောတာ30မိနစ်ကြာမယ်အဲ့တော့သူတို့ပြောတာကိုကျွန်တော်အရင်ဆုံးပေးနားထောင်မယ်ပေးနားထောင်ပြီးရင်ကြားထဲမှာကျွန်တော်ဟိုအဲ့ဒီကျွန်တော်မရှင်းပြမိမှာကျွန်တော်ဟိုဘော်ဒင်းလုပ်မယ်ကျွန်တော်ဒီဗီဒီယိုဖိုင်ကိုကျွန်တော်ကြားထဲကညှပ်ပေးလိုက်မယ်ညှပ်ပေးတဲ့အခါမှာညီကိုမောင်နှမများကျွန်တော်ရှင်းပြတာကျမ်းစာထဲမှာဒါပေမဲ့ကျွန်တော်ပါရင်လဲ1မိနစ်2မိနစ်1မိနစ်3မိနစ်ပေါ့နော်အဲ့ဒီထဲမှာပဲကျွန်တော်ပါမယ်ဒါပေမဲ့ကျွန်တော်ကဒီထဲမှာဘာဖြစ်လို့ကျွန်တော်ခုလိုဝင်ရှင်းရတာလဲဆိုတော့အကြောင်းရင်းမှာတော့ကျွန်တော်ပြောဆိုလိုချင်တာကကျွန်တော်တို့ရဲ့ခရိယန်ညီကိုမောင်မများမမားစီခြင်းလို့ပါဟိုဘာလို့လဲဆိုတော့တမန်ကျမ်းစာကိုတိချာမှန်ကန်စွာပိုင်းခြားတတ်ဖို့နဲ့တမန်ကျမ်းစာကိုနားလည်တတ်ဖို့ကျွန်တော်ကဒီလိုမျိုးလုပ်ပေးတာပါဘာလို့လဲဆိုတော့ကျွန်တော်ဘုသူ့ကိုမှအတိုက်ခံလုပ်ချင်တာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်အများသောအားဖြင့်အေးဆေးနေခြင်းပါတယ်ဒါပေမဲ့ဒီစရာဘာဖြစ်လဲဆိုတော့ကျွန်တော်ခရစ်ယာန်ဘာသာထဲမှာကျွန်တော်အမုန်းဆုံးအရာတစ်ခုရှိတယ်။ဘာလဲဆိုတော့ခရစ်ယာန်ဘာသာထဲမှာဟိုသူကသူကယ်တင်ခြင်းအကြောင်းပြောရင်ကျွန်တော်ကသူကသူပြောတတ်သည်ဖြစ်စေမပြောတတ်သည်ဖြစ်စေကျွန်တော်မပြောဘူး။ဘာမှအတိုက်ခံမလုပ်ဘူး။ဒါပေမဲ့ပြဉ္ညာတော်အကြောင်းနဲ့ဥပုသ်နည်းအကြောင်းကိုပြောလာပြီဆိုရင်တော့သူတို့ပြောတာမမှန်တော့ဘူးဆိုရင်တော့အဲ့ဒါကျွန်တော်ပြောစရာကျွန်တော်အတွက်ပြောစရာတစ်ခုပေါ့ဖြစ်လာပြီပေါ့နော်။ဒါကြောင့်ကျွန်တော်ကအများအားဖြင့်ကျွန်တော်ပြဉ္ညာဒီကျွန်တော်စာရေးရေးလို့ရှိရင်ကျွန်တော်ကပြဉ္ညာတော်အကြောင်းနဲ့ပြဉ္ညာတရားအကြောင်းတွေပဲပို့ပြီးရေးရမှာပါတယ်ပြီးတော့သားရဲ့အကြောင်းတွေကျွန်တော်စာနဲ့ပဲရေးတာများပါတယ်ဒီလိုမျိုးဗီဒီယိုဖိုင်သိပ်ပြီးတော့တင်လေးတင်ထားမရှိပါဘူးကျွန်တော်သိပ်ပြီးတော့စကားပြောရတာသိပ်ပြီးမပြောဘူးဗျစာရေးရတာပဲပြောတယ်အဲဒါကြောင့်ကျွန်တော်ဗီဒီယိုဖိုင်နေမတင်လို့ဘူးစာပဲရေးတာများတယ်ကျွန်တော်ရဲ့ဝက်ဘ်ဆိုက်တွေရှိတယ်အဲဝက်ဘ်ဆိုက်တွေမှာပဲကျွန်တော်စာရေးတယ် Facebook ပေါ်မှာကျွန်တော်စာရေးတယ်မြန်မာပြည်တာမကကဘာနဲ့အနံဖြတ်တဲ့အသုံးပြုနေတဲ့ကျွန်တော်တို့ဆရာကြီးဆရာဒီဗစ်လာဖြစ်ပါတယ်။ဟောလက်ခုပ်တစ်ပြက်ကြည့်ဆိုကြရအောင်။အာမင်။အဲအိုးဆရာကောင်းတော်ဖြတ်တဲ့ခင်ကသူ့ကို
နှုတ်ကပတ်တမန်တော်ဖွင့်ကြပေးတာဖြစ်တယ်ဆရာဇေယျဖင်းဖြစ်ပါတယ်လက်ခုပ်တီးပြီးတော့ကျေးဇူးပေးကြပါအောင်လို့မြန်မာပြည်တာမကဒီနေ့ကျွန်တော်တို့နိုင်ငံသားတွေမှာပါတယ်အတင်းတော်တွေအများကြီးရှိတယ်ဆိုတော့ဒီကျွန်တော်တို့ရဲ့အဖတ်သိန်းဦးဆရာကြီးဆံမုံတော်ဖြစ်ပါတယ်ဆရာကြီးကိုလက်ခုပ်တီးပြီးတော့ကျေးဇူးတင်ရအောင်ကျွန်တော်ကတော့စင်ကာပူ FC အသင်းတော်ရဲ့တင်းဦးဆရာဆက်ကင်းမောင်ဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျာပြည့်တရားကုံဆုံးတဲ့အချိန်ပဲအချိန်ဖြစ်မလဲဂျေဇုတရားအစပြုတဲ့အချိန်ပဲအချိန်ဖြစ်မလဲဆိုတော့ကျွန်တော်တို့ဆရာကြီးကျွန်တော်ထိပ်ပေးပါအားလုံးလည်းတင်းနမတော့ခိုင်ယုံဘူးကြမှာပါအချိန်ကာလအပိုင်းချပါနော်ဆိုတော့အဲ့ဒီပြည့်တရားမလိုက်မတိုက်ခင်မှာတော့အာဘျံအပေါင်း15ကအစနစ်ကနေပြီးတော့တီနာတောင်ဒီဂျာကာလာမှာဂတိတော်ခစ်ကာလာနဲ့သွားတယ်ဆိုတော့အဲ့ဒီတိနာတောင်ပေါ်မှာပြည့်ညတ်တော်၁၀ပါးကနေစပြီးတော့600ချော်တော့အဲ့ဒီစပေးတဲ့အချိန်ကနေစပြီးတော့ before cross ခရစ်တော်လက်ဝါးကားတိုင်းမှာအသေးမခံခင်စัจ जा ကလာပြည့်ညတ်တရားရဲ့အချိန်ကာလလည်းဖြစ်တယ်ဆိုတော့ကားတိုင်းပေါ်မှာခရစ်တော်ကပြည့်ညတ်တရားတောင်းဆိုတဲ့ချက်ဒီအားလုံးဟိုပြည့်ညတ်တရားစုံလင်ဖို့တော့နေလန်းတစ်ခုပဲရှိတယ်ပထမကတော့အကျဉ်းမဲ့နာခံလိုက်ရှောက်မလားမလိုက်ရှောက်နိုင်တော့သူပေးတဲ့ဒဏ်ခံခြင်းနဲ့ပြည့်စုံစေမလားဒီနှစ်ခုပဲရှိတယ်ဆိုခရစ်တော်ပြည့်ညတ်တော်ပယ်ပြုတ်လာတာမဟုတ်ပြည့်စုံစေဘူးဘယ်လိုပြည့်စုံစေလဲသူရဲ့သူ့မှာတော့တခုမှမချိုးဖောက်ခြင်းသာဖြင့်စုံလင်စီခဲ့တယ်ဒါပေမဲ့မချိုးဖောက်တိတန်အောင်လက်ဝါးကားတိုင်းမှာအသေးခံနေဆိုတာတင်းနေကျွန်တော်ပြည့်ညတ်တရားပေါ်မှာတင်းနေတဲ့အပြစ်ချွေးအလုံးကိုသူဆက်ပြီးတော့ပြည့်ညတ်တရားတောင်းဆိုတဲ့အပြစ်ခတ်သေးခြင်းအသွေးမသွင်းမြင်အပြစ်လွတ်ခြင်းမရှိရဆိုတဲ့သူရဲ့ခရစ်တော်လက်ဝါးကားတိုင်းမှာပေးဆက်ခဲ့တဲ့အရာအလုံးကပြည့်ညတ်တရားကိုစုံလင်စီခြင်းဖြစ်တယ်ဒါကြောင့်ယောမ34ထဲမှာတော့ Christ is the end of the law ဆိုတော့ပြည့်ညတ်ခရစ်တော်ဟာပြည့်ညတ်တရားလုံးစုံလင်စေတဲ့အကြောင်းဖြစ်တယ်ဆိုတော့လက်ဝါးကားတိုင်းမှာခရစ်တော်အသွေးတော်သွန်းလွန်ပြီးတော့ပြည့်ညတ်တပြုတ်ခြင်းအဖြစ်ပြည့်ညတ်တရားကိုပြည့်စုံစေခဲ့တယ်အဲ့ဒီကနေစပြီးတော့ယေရှုတရားအစပြုခဲ့တယ်ဆိုတော့အဲ့လောက်ပြောချင်ပါတယ်ယေရှုတင်ပါတယ်အကျေးဇူးတော်ကိုနားမလည်ရင်တော့ तू ဟာအရာပင်မန်းတာပေါ့အရာပင်မန်းပြီးတော့ဟန်ဆောင်နေရတာပေါ့ကောင်းတလူလူဘာလူလူနဲ့ရှောက်လုံနေရတာပေါ့ဒါမဲ့တကယ်ကျေးဇူးတော်တည်လာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်။အရန်ပေါ်ပါတယ်၊အရန်လန်းဆန်းတယ်။အရန်ကြည်နတ်တယ်လောကမှာအသက်ရှင်ရတာ။ဘယ်သူမှချုံနှောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာကကျေးဇူးတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ်။ Guilty conscience ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အပြစ်ကြီးကအမြဲတမ်းသူ့ကိုအပြစ်တရားကသူ့ကိုအမြဲတမ်းချောက်လန့်နေတယ်။ဒါပေမဲ့ကျေးဇူးတော်တကယ်နားလည်သွားတဲ့လူကဘာဘယ်အရာကမှထိမ့်ချုပ်ထားလို့မရတော့ तू आर free indeed ဖြစ်ရတဲ့ခွင့်ဖျားရှင်ပြင်ဆင်ပေးတာ hallelujah amen amen ကိုယ့်အချင်းတွေကိုမြင်မလားယေရှုတရားကိုတကယ်သဘောပေါက်တဲ့သူနဲ့ပေါက်တယ်လို့လည်းမပေါက်တဲ့သူကအယံကော်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ဆရာတို့အားလုံးယေရှုတင်နေတာရီအပြည့်ခင်ကောင်းချီးပေးပါစေဆိုတော့ကျွန်တော်တို့အပြည့်ရှိသမျှအားလုံးကိုယေရှုရဲ့အသွေးတော်ကဆေးကြောပြီဆိုတော့အပြစ်တွေကိုဝင်ချတောင်းပန်ဖို့လိုသေးသလားမလိုတော့ဘူးလားလေးစင်တိုင်းမှာကျွန်တော်တို့ရဲ့မစုံလင်ခြင်းတွေဖြစ်မနေတဲ့အရာတွေကိုကျွန်တော်တို့အဲ့ဒီအပေါ်မှာဘယ်လိုဖြေရှင်းမလဲဝင်ချတောင်းပန်စရာလိုသလားမလိုဘူးလားဆိုတဲ့အနေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဖြေပေးကြပါအောင်တိယောခန်းကြီးတဲ့ငွေ9ရဲ့အပေါ်ငွေ9ရဲ့ခခွေးလောက်မှာမပြောလဲဆိုဖျားသခင်ရဲ့သားတော်ယေရှုခရစ်ဒီအသွေးတော်ဒီငါတို့အပြစ်ရှိသမျှကိုစေကျော်တော်မူ၏လို့ပြောပါတယ်အဲဒီမှာကျွန်တော်တို့ရဲ့အပြစ်အားလုံးအ ਨੇ အများအတိတ်ပြစ်စုပန်အနာဂတ်အားလုံးယေရှုတွေ့တော်ကစေကျော်ပေးတာဖြစ်တယ်ဆိုတော့ကျွန်တော်လုံးဝစိတ်ချပါတယ်ပြီးတော့အဲဒီမှာအငယ်ကိုကြတော့အပြစ်ဝန်ချတောင်းပန်တယ်ဆိုရင်ခွလတ်တယ်ဆိုတာကတော့ဟိုကျွန်တော်ကိုတခုခုစိတ်ကူးမာတာပဲဖြစ်ဖြစ်လက်တွေ့မှာမာတာပဲဖြစ်ဖြစ်ပြောမာတာပဲဖြစ်ဖြစ်ကျွန်တော်သိတယ်လေသိတဲ့ခါမှာတော့အဲ့ဒါကိုတော့ဘုရားသခင်ရှိမှမားပါတယ်ကိုတော့ခွလတ်ပါဆိုတော့ပြောပါတယ်မပြောတဲ့ခါမှာစန်းစာလာတယ်ခွလတ်ချင်းရတယ်အဲ့လိုပြောလဲဆိုတော့အဲ့ဒီလိုပြောမှခွလတ်တယ်ဆိုတော့ကျွန်တော်မယုံပါဘူးခွလတ်ပြီးသားဖြစ်တယ်ခွလတ်ပြီးသားဖြစ်တယ်ဥပမာကိုမတောင်းပန်မိတဲ့အဖြစ်တည်းလည်းအများကြီးရှိမှာပေါ့လေတကယ်ဆိုရင်တော့ဒါပေမဲ့ဒီနေ့ကျေးဇူးတော်ကကိုတောင်းပန်ပြီးတော့အရာမတောင်းပန်ပြီးတော့အရာအားလုံးကိုခွင့်လွှတ်ပြီးသားပါအပြစ်အားလုံးကိုခွင့်လွှတ်တယ်ဆိုရင်အဲမှာပါပြီးသားပါဒါပေမဲ့ကိုယ်နဲ့ကိုဖျားနဲ့
ဟိုမိတ္တာရပွက်တဲ့ခါမှာအစင်မပြေတာတွေမတင့်တော်တာတွေလုံမိတာတွေကင်မိတာတွေစဉ်းစားမိတာတွေပြောမိတာတွေကြတော့ကိုယ့်အနေကိုမလုံမလဲဖြစ်တဲ့ခါမှာဟာကိုတော့မာခဲ့တယ်နော်လို့ကျွန်တော်ရိုးရိုးလေးပဲဒီလိုပြောပါတယ်ဒါလူရှိသူရှိမှလည်းတော့ပြောစရာတော့မလိုပါဘူးကုစိတ်ထဲမှာ sorry လို့ တဲ့ချက်ပြောလိုက်တာနဲ့ကိုယ်ကခွန်းလွတ်ချင်းထောက်ရရရတယ်ဆိုရယ်စိတ်ချမှုကတော့အများအားမချီအောင်တော့ဘူးဒါကြောင့်ဒီနေ့ဟိုကျွန်တော်တောင်းပန်ရမယ်ဒါပေမဲ့တချို့တော့လူတွေကတော့ပြောတတ်တယ်တောင်းပန်မလွတ်မယ်ဆိုတော့တောင်းပန်နိုင်မှလွတ်တာမဟုတ်ဘဲနဲ့ယေရှုအသေးတော်ကြောင့်လွတ်တာဖြစ်တယ်ဒါကြောင့်ဒါပေမဲ့ကိုယ်ကတည်တရားတွေဝင်တဲ့အခါမှာဘုရားတကယ်ကြီးမှာ sorry လို့တစ်ချက်ပြောရင်တော့ကျွန်တော်တို့မတောင်းပန်ခင်ကလေးကခွန်းလွတ်ချင်းပြီးသားဖြစ်တယ် အကြောင်းတော့တကယ်အကြောင်းကြောင်းကြောင်းခင်ဗျားမတောင်းပန်မိရင်လည်းပဲဘုရားခင်ခွင့်လွှတ်ပြီးသားဖြစ်တယ်ဆိုတော့နားလည်အစီအချင်းတယ်အာမင်လေဝါကရိမှာယေရှုခရစ်တော်ဘုရားအသေးခံတော့ကသူ့ရဲ့လွယ်ရဲ့ဘက်နဲ့လက်ရံဖက်မှာလူဆူးနှောက်နဲ့အတူတူချိတ်ချင်းခံရတယ်လေဝဲဘက်ကလူဆူးကြတော့ယေရှုဘုသူမှန်မတိပဲနဲ့ အောက်ကလူတွေကနင်ကေတေရှင်ဆိုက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 ေတေဘောစင်းလာခဲ့တယ်ဒါကြောင့်ငါတို့ကယုံမှာပေါ့အောက်ကနေလဲပြောနေတာကိုသူကလဲကြားတော့လက်ဝဲဘက်ကလူကလဲယေရှုကိုပြောလိုက်တယ်နင်ကေတေရှင်ဆိုရင်ငနင်းကိုနင်ကေတေဘောငါတို့ကလဲကေတေမာလာလို့အောက်ကလူတွေနဲ့ရောရောင်ပြတော့ပြောင်းနေတယ်အဲ့ဒီလူကလဲတေခါနေပါလေရှောက်ပြောလဲမသိဘူးအဲ့တော့ကျွန်တော်အန်တော်တဲ့သူကတော်တော်နာတဲ့အချိန်မှာတော့ပြောနိုင်သေးတယ်အဲ
hitting a chin. The Lucian of your valley, Ninning Arrow, Maro Pichang Tira, Tua Pichang Tira, Mo Wulu, Tutang Ejango, Little Webega Lugo, Lea Bega Lua, Pure like Tire, Tony Awalati, Hanita, and Lady of Somani Tire. But on Alejia, I don't know to run. I don't know to think as I want him. I don't be a camera. ဒီလေလေရဘက်ကလူကယေရှုကိုပြောတယ်ကိုရောဖျားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့အခါကျွန်တော်ကိုမမေ့ပါနဲ့တစ်ချက်လေးပဲပြောတယ်ဒါကြောင့်ဒီလေရဘက်ကလူကယေရှုဘယ်သူလဲဆိုတာကောင်းကောင်းသိတယ်အပြစ်မလုပ်ပဲဘယ်နဲ့သူများအပြစ်အသေးခံတယ်ဆိုတာနံပါတ်1သူသိတယ်နံပါတ်2သူသိတာကခုကခဏနေနိုင်ဝင်လောက်ကြရင်အတူတူတေးမယ်ဆိုတာသိပေမဲ့ သူယေရှုကြတော့တေးခြင်းကိုအောင်ပြထားမြောက်မယ်မပျက်စီးရမယ်နိုင်ငံတော်ကြီးတည်ထောင်ဖို့ပြန်ကြွလာမယ်အရှင်ဖြစ်တယ်ဆိုတာကောင်းကောင်းသူတည်ထားတယ်အဲ့ဒီအဲ့ဒီကိုရောပြငါနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့ကောင်ကကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်ပြောလိုက်တာနဲ့ချက်ချင်းယေရှုကသူ့ကိုပြောလိုက်ဘာပြောလဲငါဆိုဒီကယနေ့တွင်တန်ဒီငါနဲ့အတူပါလဲပါစတိတုံမှာရှိမယ် ချက်ချင်းဒါကြောင့်ကျွန်တော်ပြောမယ်ယေရှုကနေခိုးခဲ့တာတွေဓမြတိုက်ခဲ့တာတွေလူတက်ခဲ့တာတွေနောက်တရပါလို့တောင်းမပြောဘူးအပြစ်ဝင်ချပါလို့တောင်းမပြောဘူးနော်ယေရှုတည်တာကငါတို့အပြစ်လွတ်ဖို့ဖြစ်တယ်အာမင်အဲ့ဒီယေရှုကသူတည်လိုက်တာရှင်ကြီးလိုက်တာဝန်ခံလိုက်တဲ့အပြစ်ဝင်ချတောင်းတာတော့မခိုင်းပါဘူးချက်ချင်းပါရတိသူ့ကိုအာမခံချပေးသွားတယ်ဒါကြောင့်အဓိကကကျွန်တော်တို့ကိုခွင့်လွှတ်တဲ့အရှ
ကျွန်တော်နားတော့မဲ့ခါမှာကျွန်တော်ဘယ်လိုခံစားလဲဆိုတော့ကျွန်တော်တို့ကကျွန်တော်ရဲ့နေရာအတွက်ပိုရှင်အတွက်ဝင်စားတောင်းပန်တာမဟုတ်ဘူး ရှိတော့တင်းနေရောမထဲမှာဟိုဟေပြဲထဲမှာဟိုရှစ်တော့တို့ကိုဖျားသခင်ဆုံးမတယ်စကလုံးတို့ခဏခဏကြားရတယ်ဆိုတော့ဖျားသခင်ကသူ့ရဲ့သားသမီးတွေကိုဘယ်လိုဆုံးမသူတင်တယ်လဲဆိုတာပတ်သက်ပြီးတော့ထပ်ပြီးတော့မိတ်တူပါတယ်ကျွန်တော်ရဲ့ယဉ်ကျေးမှုတဲ့နည်းနဲ့ဆိုင်တယ်ပေါ့နော်ဥပမာကျွန်တော်ဒီမိပါဒီကသားသမီးတွေဆုံးမတယ်လို့မြင်တာနဲ့ပြောတာနဲ့ဘာပဲမြင်တယ်လဲဒုတ်ပဲကျွ
ဘလို့ဆိုမသိတော့မှ Google ထဲမှာရှာပြီးတော့
ဲ့ဒီ၃လေးနှစ်သားအွယ်ကိုတေးချအကျိုးချအကုန်ရှင်းပြတယ်ဆိုတော့ဒါကသူ့ရဲ့ဆုံးမအနေဖြစ်တယ်နော်အာတံပေးတာလည်းသူ့မှာတော့ရှိပါဥမာဥမာကြောင်းထဲမှာဆိုလည်းဥမာဒီခုံပေါ်မှာတံပေးတဲ့သူထိုင်နေနေမှာ၅မိနစ်ထိုင်ရမယ်ဆိုတော့နည်းနည်းတော့ရှိတော့ရှိပြီမဲ့အဓိကကျွန်တော်ရဲ့ဆုံးမတဲ့ပုံစံကမတူဘူးကျွန်တော်ဆုံးမတယ်ဆိုတဲ့အခါမှာအမြဲတမ်းဒုက္ခအားကိုးတယ်မလိမ္မာတရေလာပြီဆိုတော့အကျုပ်တရားနဲ့ပဲကျွန်တော်ကဟိုချိန်ချောက်တဲ့နေစနစ်ထဲမှာကြီးပြင်းလာတဲ့အတွက်ဖယားကဆုံးမတယ်လို့ချလိုက်တာနဲ့လေအနာယောဂနဲ့ဆုံးမတယ်တချို့တဲ့အဲ့ဒီအနာယောဂနဲ့ဆုံးမလို့မလိမ္မာတိတ္တနဲ့ရိုက်မယ်ဆိုတာမျိုးဒါတင်းချိုင်းနဲ့ရောက်ရေဝေရောက်တော့တာပေါ့နော်ဆိုတော့ဘုံတော့မတင်ချက်ဘုံတော့ဝင်စားမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ဆုံးမရှိလို့မျိုးပြောတာနဲ့ဒဏ်ခတ်ခြင်းနဲ့တွဲတွဲမြင်ပါတယ်ဒါကတော့ကျွန်တော်ရဲ့ယဉ်ကျေးမှုနဲ့ဆိုင်တဲ့ပုံမှဖြစ်တယ်ဒါပေမဲ့ဖယားကတယောက်ချင်းစီတိုင်းရဲ့ဘယ် level မှာဘယ်အနေထားနဲ့ဒီလိုလိမ္မာနိုင်တယ်လဲဆိုတာတော့ဖယားကသိတယ်ဒါကြောင့်ဖယားတခင်ပဲ့ပြင်းတဲ့ခါမှာလဲကြည်ရတာပိတာကလည်းငါးတကောင်နှစ်ကောင်လောက်နဲ့ပြောင်းလဲနိုင်တဲ့သူမျိုးတော့မဟုတ်ဘူးပိုက်ကွန်လေးနှစင်းနှစ်လူမတက်ကောင်းကြီးရမှနောင်တရတဲ့သူမျိုးဖြစ်တော့ကြောင့်လေးနှစင်းနဲ့သူ့စီမှာပြန်ခေါ်လာတယ်ဆိုတော့ပြောချင်တာကကျွန်ုပ်ဖယားတခင်မားခဲ့တဲ့ခါမှာဘယ်လိုဆုံးမသလဲအာဖယားတခင်ကြီးကောင်းမြတ် the goodness of God lead us into repentance so ဖယားကဆုံးမတဲ့ခါမှာဒဏ်ခတ်ခြင်းနဲ့မခေါ်ပါဘူးသူ့ရဲ့ကောင်းမြတ်ခြင်းကိုအချိန်ချင်းစိတ်ရှိလက်ရှင်နဲ့ဆုံးမပြီးတော့နောင်တလာနဲ့မှာအမြဲတမ်းဆွဲခေါ်တဲ့ဖယားဖြစ်တယ်အကောင်းဆုံးကတော့အထူပါနားလည်ပြီးတော့ဆော့ဆော့အလိမ်မတန်တော့ကြာကြာဒုက္ခဝိချနာမှာကြာကြာမနေရဘူးဆိုတာတော့အားပေးချင်ပါတယ်အားလုံးဖယားရှင်ကောင်းကြီးပေးပါစေအာမင်အာမင်ကောင်းချီးရလားအာမင်ကျွန်တော်ဒီတစ်ခါဒီစင်ကာပူရောက်တော့ဒီနယူ question chess မှာ Joseph Prince တင်သားမှာတော့တည်ရင်လည်းသူပြောရရကျွန်တော်ရန်ခွန်ရရတခေါ်ပါလို့ဆိုတော့ဘုရားသခင်ကတချို့တော်တွေနှုတ်ကပတ်တော်အဖြစ်ဝိညာဉ်တော်အဖြစ်ဆုံးမသွန်တင်တဲ့သူရှိတယ်တချို့တွေနှုတ်ကပတ်တော်လည်းမဖတ်မျက်မှောက်တော်လည်းမတိုးဝင်တဲ့ခါမှာတဲ့အချိန်နေရဘုရားဆုံးမတဲ့သူရှိတတ်တယ်တဲ့ဆိုတော့ဒီကျွန်တော်အဲ့မှာကျွန်တော်ခံစားရတခေါ်ပါလို့ဆိုတော့ဒီဘုရားသခင်ကကျွန်တော်တို့ကိုဘယ်တော့မှတိုးပဲ့တပ်ကန်မလဲကန်တော့အောင်ကျိုးပဲ့တော့အောင် X-ray နဲ့ဆုံးမတဲ့ဘုရားသခင်မဟုတ်ဘူးကျွန်တော်တို့ကိုသူရဲ့ဟိုလေမြစ်တာလေကျွန်တော်တို့ကိုကျွန်တော်ရဲ့အားနည်းချက်တွေကိုဖွင့်ပြလက်တောင်းလဲဖို့အလုံးကတိုးတက်ဖို့အလုံးကကျွန်တော်တို့ကိုပေါ်ပြတဲ့အန်ရှင်တော်ဝိညာဉ်တော်ဘုရားဖြစ်တယ်အာမင်ရခုတ်ချစ်တဲ့သူဘုရားရှင်ကိုချီးမွမ်းကြရအောင်အာမင်မြန်မာပြည်တာမကကဘာနဲ့အနမ်းဖြတ်တဲ့အသုံးပြုနေတဲ့ကျွန်တော်တို့ဆရာကြီးဆရာဒီဗစ်လာဖြစ်ပါတယ်ဟာလက်ခုတ်ချစ်တဲ့သူကြရအောင်အာမင်အဲအိုးဆရာကောင်းလောက်ဘုရားသခင်ကသူ့ကိုနောက်ကပတ်တမန်ပြောဖွင့်ကြပေးတာဖြစ်တယ်ဆရာဇေယောပင်ဖြစ်ပါတယ်လက်ခုတ်တိပြတဲ့သူဆိုပေးကြပါအောင်မြန်မာပြည်တမကဒီနေ့ကျွန်တော်တို့နိုင်ငံသားတွေမှာပါအတင်းတော်တွေအများကြီးရှိတယ်ဆိုတော့ဒီကျွန်တော်တို့ရဲ့အဖတ်သိန်းဦးဆရာကြီးဆံမုံတောင်ဖြစ်ပါတယ်ဆရာကြီးကိုလက်ခုတ်တိပြတော့ကျေးဇူးတရအောင ကျွန်တော်ကတော့စင်ကာပူ FC အသင်းတော်ရဲ့တင်းဦးဆရာဆက်ကင်းမှာဖြစ်ပါတယ်။ဟုတ်ပါတယ်။ဟုတ်ပါတယ်ခင်ဗျာ။ပြည့်ညတရားကုံဆုံးတဲ့အချိန်ပဲအချိန်ဖြစ်မလဲ။ဂျေဇုတရားအစာပြုတဲ့အချိန်ပဲအချိန်ဖြစ်မလဲ။ဆိုတော့ကျွန်တော်တို့ဆရာကြီးကျွန်တော်ဖြစ်ပေးပါ။အားလုံးလည်းတင်နမှာတော့ခံယူကိုးကြမှာပါ။အချိန်ကာလအပိုင်းချပါနော်။ဆိုတော့အဲ့ဒီပြည့်ညတရားမလိုက်မတိုက်ခင်မှာတော့အာဘိယံပပေါင်း15ကစနစ်ကနေပြီးတော့တီနာတောင်ဒီကြာကာလမှာဂတိတော်ခစ်ကာလနဲ့သွားတယ်။ဆိုတော့အဲ့ဒီတိနာတောင်ပေါ်မှာပြည့်ညတ်တော်10ပါးကနေစပြီးတော့600ချော်တော့အဲ့ဒီစပေးတဲ့အချိန်ကနေစပြီးတော့ before cross ခရစ်တော်လက်ဝါးကားတိုင်းမှာအသေးမခံခင်စัจချကာလဟာပြည့်ညတ်တရားရဲ့အချိန်ကာလလည်းဖြစ်တယ်။ဆိုတော့ကားတိုင်းပေါ်မှာခရစ်တော်ကပြည့်ညတ်တရားတောင်းဆိုတဲ့ချက်ဒီအားလုံးဒါပဲပြည့်ညတ်တရားစုံလင်ဖို့တော့နေလနှစ်ခုပဲရှိတယ်။ပထမကတော့အကျဉ်းမဲ့နာခံလိုက်ရှောက်မလားမလိုက်ရှောက်နိုင်တော့သူပေးတဲ့ဒဏ်ခံခြင်းနဲ့ပြည့်စုံစေမလားဒီနှစ်ခုပဲရှိတယ်။ဆိုခရစ်တော်ပြည့်ညက်တော်ပယ်ပြုတ်လာတာမဟုတ်ပြည့်စုံစေဘူးဘယ်လိုပြည့်စုံစေလဲသူရဲ့သူ့မှာတော့တခုမှမချိုးဖောက်ခြင်းသာဖြင့်စုံလင်စီခဲ့တယ်ဒါပေမဲ့မချိုးဖောက်လိတန်အောင်လက်ဝါးကားတိုင်းမှာအသေးခံနေဆိုတော့တင်းနေကျွန်တော်ပြည့်ညက်တရားပေါ်မှာတင်နေတဲ့အပစ်ချွေအလုံးကိုသူဆက်ပြီးတော့ပြည့်ညက်တရားတောင်းဆိုတဲ့ပြည့်ခါတည်ခြင်းအသွေးမသွမ်းမြင်အပစ်လွတ်ခြင်းမရှိရဆိုတော့သူရဲ့ခရစ်တော်လက်ဝါးကားတိုင်းမှာပေးဆက်ခဲ့တဲ့အရာအလုံးကပြည့်ညက်တရားကိုစုံလင်စီခြင်းဖြစ်တယ်ဒါကြောင့်ယောမ34ထဲမှာတော့ Christ is the end of the law ဆိုတော့ပြည့်ညက်ခရစ်တော်ဟာပြည့်ညက်တရားလုံးစုံလင်စီတဲ့အကြောင်းဖြစ်တယ်ဆိုတော့လက်ဝါးကားတိုင်းမှာခရစ်တော်အသွေးတော်သွန်လောင်းပြီးတော့ပြည့်ညက်တပြုတ်ခြင်းအဖြစ်ပြည့်ညက်တရားကိုပြည့်စုံစေခဲ့တယ်အဲ့ဒီကနေစပြီးတော့ဂျေဇုတရားအစာပြုတ်ခဲ့တယ်ဆိုတော့အဲ့လောက်ပြောချင်ပါတယ်ဂျေဇုတင်ပါတယ်အဂျေဇုတော်ကိုနားမလည်တော့ तू ဟာအရာပင်မနာပေါ့အရာပင်မပြီးတော့ဟန်ဆောင်နေရတာပေါ့ကောင်းတလို့လို့ဘာလို့လို့နဲ့ရှောက်လုံနေရတာပေါ့ဒါမဲ့တကယ်ဂျေဇုတော်တည်လာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်။အရန်ပေါ်ပါတယ်အရန်လန်းဆန်းတယ်။အရန်ကြည်နတ်တယ်လောကမှာအသက်ရှင်ရတာ။ဘယ်သူမှချုံနောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာက
ကျေးဇူးတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ်။ guilty conscious ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အဖြစ်ကြီးကအမြဲတမ်းသူ့ကိုအဖြစ်တရားကသူ့ကိုအမြဲတမ်းခြောက်လှန့်နေတယ်။ဒါပေမဲ့ကျေးဇူးတော်တကယ်နားလည်သွားတဲ့လူကဘယ်အရာကမှထိမ့်ချုပ်ထားလို့မရတော့သူက free indeed ဖြစ်ရတဲ့ခွင့်ဖျားရှင်ပြင်ဆင်ပေးတာ hallelujah amen ကိုယ့်အချင်းတွေကိုမြင်မလားကျေးဇူးတရားကိုတကယ်သဘောပေါက်တဲ့သူနဲ့ပေါက်တယ်လို့လည်းမပေါက်တဲ့သူကအယံကော်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ဆရာတို့အားလုံးကျေးဇူးတင်တယ်ဒါရီအပြည့်အခင်ကောင်းချီးပေးပါစေဆိုတော့ကျွန်တော်တို့အပြည့်ရှိသမျှအားလုံးကိုယေရှုရဲ့အသွေးတော်ကစေးကြောပြီဆိုတော့အဖြစ်တွေကိုဝင်ချတောင်းပန်ဖို့လိုသေးသလားမလိုတော့ဘူးလားလေးစင်တိုင်းမှာကျွန်တော်တို့ရဲ့မစုံလင်ခြင်းတွေဖြစ်မှားနေတဲ့အရာတွေကိုကျွန်တော်တို့အဲ့ဒီအပေါ်မှာဘယ်လိုဖြေရှင်းမလဲဝင်ချတောင်းပန်စရာလိုသလားမလိုဘူးလားဆိုတဲ့အနေနဲ့ပတ်သက်ပြီးတော့ထပ်ပြီးဖြေပေးကြပါအောင်လို့တိယောခန်းကြီးတဲ့အငယ်9ရဲ့အပေါ်အငယ်9ရဲ့ခခွေးလောက်မှာမပြောလဲဆိုဖျားသခင်ရဲ့တားတော်ယေရှုခရစ်ဒီအသွေးတော်ဒီငါတို့အပြစ်ရှိသမျှကိုစေကြောတော်မူ၏လို့ပြောပါတယ်အဲ့မှာကျွန်တော်တို့ရဲ့အပြစ်အားလုံးအ ਨੇ အများအတိတ်ပစ္စုပန်အနာဂတ်အားလုံးယေရှုသွေးတော်ကစေကြောပြည့်တာဖြစ်တယ်ဆိုတော့ကျွန်တော်လုံးဝစိတ်ချပါတယ်ပြီးတော့အဲ့မှာအငယ်ကိုကြတော့အပြစ်ဝန်ချတောင်းပန်တယ်ဆိုရင်ခွလတ်တယ်ဆိုတာကတော့ဟိုကျွန်တော်ကိုအခုခုစိတ်ကူးမာတာပဲဖြစ်ဖြစ်လက်တွေ့မှာမာတာပဲဖြစ်ဖြစ်ပြောမာတာပဲဖြစ်ဖြစ်ကျွန်တော်သိတယ်လေသိတဲ့ခါမှာတော့အဲ့ဒါကိုတော့ဘုရားသခင်ရှိမှမားပါတယ်ကိုတော့ခွလတ်ပါဆိုတော့ပြောပါတယ်မပြောတဲ့ခါမှာစမ်းစာလိုက်တယ်ခွလတ်ချင်းရတယ်ဘာလို့ပြောလဲဆိုတော့အဲ့ဒီလိုပြောမှခွလတ်တယ်ဆိုတော့ကျွန်တော်မယုံပါဘူးခွလတ်ပြီးသားဖြစ်တယ်အာမင်ခွလတ်ပြီးသားဖြစ်တယ်ဥပမာကိုမတောင်းပန်မိတဲ့အဖြစ်တွေလည်းအများကြီးရှိမှာပေါ့လေတကယ်ဆိုရင်တော့ဒါပေမဲ့ဒီနေ့ကျေးဇူးတော်ကကိုတောင်းပန်မိတော့အရာမတောင်းပန်မိတော့အရာအားလုံးကိုခွင့်လွှတ်ပြီးသားပါအပြစ်အားလုံးကိုခွင့်လွှတ်တယ်ဆိုရင်အဲမှာပါပြီးသားပါဒါပေမဲ့ကိုကနဲ့ကိုဖျားနဲ့ဟိုမိတ္တာရပွက်တဲ့အခါမှာအစင်မပြေတာတွေမတင့်တော်တာတွေလုံမိတာတွေ၊ကင်မိတာတွေစဉ်းစားမိတာတွေပြောမိတာတွေကြတော့ကိုကနဲ့ကိုမလုံမလဲဖြစ်တဲ့အခါမှာဟာကိုတော့မားခဲ့တယ်နော်လို့ကျွန်တော်ရိုးရိုးလေးပဲဒီလိုပြောပါတယ်ဒါလူရှိသူရှိမှလည်းတွားပြောစရာတော့မလိုပါဘူးခုစိတ်ထဲမှာ sorry လို့တစ်ချက်ပြောလိုက်တာနဲ့ကိုကခွန့်လွတ်တယ်ဆိုတော့ဒီချမ်းစာရစိတ်ချမပူတောင်ရပါတယ်လို့အဲ့ဒါပြောချင်ပါတယ်ခဏခဏပြောစရာလည်းရှိဥမာမင်းညကကျွန်တော်စကားအာမင်ခရစ်တော်ရဲ့အသွေးတော်အကြောင်းခွန့်လွတ်ခြင်းထာဝရရတယ်ဆိုရက်စိတ်ချမကတော့အမြဲတမ်းမချီတော့တော့ဘူးဒါကြောင့်ဒီနေ့ဟိုကျွန်တော်တောင်းပန်ရမယ်ဒါပေမဲ့တချို့တော့လူတွေကတော့ပြောတတ်တယ်တောင်းပန်မှလွတ်မယ်ဆိုတော့တောင်းပန်နိုင်မှလွတ်တာမဟုတ်ပဲနဲ့ယေရှုအသွေးတော်ကြောင့်လွတ်တာဖြစ်တယ်။အကြောင်းဒါနဲ့ကိုယ်အတိတ်တရားတွေဝင်တဲ့အခါမှာဘုရားတကယ်ကြီးမှာ sorry လို့တစ်ချက်ပြောရင်တော့ကျွန်တော်တို့မတောင်းပန်ခင်ကလေးကခွင့်လွတ်ခြင်းပြီးသားဘုရားရဲ့ဖြစ်တယ်။အကြောင်းတော့တကယ်လို့အကြောင်းတောင်းကြောင့်ခင်ဗျားမတောင်းပန်မိရင်လည်းပဲဘုရားကခွင့်လွတ်ပြီးသားဖြစ်တယ်ဆိုတော့နားလည်စီခြင်းနဲ့အာမင်။လေဝါကရိုင်းမှာယေရှုခရစ်တော်ဘုရားအသေးခံတော့သူ့ရဲ့လဝဲရဲ့ဘက်နဲ့လက်ရဖက်မှာလူဆူးနှစ်ယောက်နဲ့အတူတူချိတ်ချင်းခံရတယ်။လေဝဲဘက်ကလူဆူးကြတော့ယေရှုဘယ်သူမှမသိပဲနဲ့အောက်ကလူတွေကနင်ကက်တင်ရှင်ဆိုကိုကက်တင်ဘောဆင်းလာခဲ့တယ်ဒါကြောင့်ငါတို့ယုံမှာပေါ့။အောက်ကနေလဲပြောနေတာကိုသူကလည်းကြားတော့လေဝဲဘက်ကလူကလည်းယေရှုကိုပြောလိုက်တယ်။နင်ကက်တင်ရှင်ဆိုရင်ငနေ့ကိုနင်ကက်တင်ဘောငါတို့ကလည်းကက်တင်မလာလို့အောက်ကလူတွေနဲ့ရောရောင်ပြီးတော့ပြောနေတယ်။အဲ့ဒီလူကလည်းတေခါနေပါလေရှောက်ပြောလဲမသိဘူး။အဲ့ကျွန်တော်အန်တော်တဲ့သူကတော်တော်နာတဲ့အချိန်မှာတော့ပြောနိုင်သေးတယ်။အဲ့နဲ့အဲ့တော့လေယာဘက်ကလူကကြားသွားတော့လေယာဘက်ကလူကတော့ဝိညာဉ်မျက်စိအလင်းတမန်တရားရသွားတယ်ပေါ့လေသူတကယ်လေဝဲဘက်ကလူကိုဆူလိုက်တယ်ဟိတ်တယ်ချင်းဒီလူလျှောက်မပြောဘဲနဲ့လေနင်းနဲ့ငါလည်းတော့ငါတို့အဖြစ်ကြောင့်တေးတာ तू ကတော့ तू အဖြစ်ကြောင့်တေးတာမဟုတ်ဘူးလို့သူတငယ်ချင်းကိုလေလေဝဲဘက်ကလူကိုလေယာဘက်ကလူကပြောလိုက်သေးတယ်သူတို့နှစ်ယောက်ကလည်းတေးခါနေတယောက်နဲ့တယောက်ဆုံးမနေသေးတယ်တတော်နာလေးကြားတယ်အဲ့ဒါတော့ကျွန်တော်တို့ကသင်ခန်းစာပေါ့လေအဲ့တော့ဒီကမှာအဲ့ဒီလေယာဘက်ကလူကယေရှုကိုပြောတယ်ကိုရောဘုရားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့ခါကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်လေးပဲပြောတယ်ဒါကြောင့်ဒီလေယာဘက်ကလူကယေရှုဘယ်သူလဲဆိုတော့ကောင်းကောင်းသိတယ်အပြစ်မလုပ်ပဲ
ဘယ်နဲ့သူများပြစ်တဲ့အသေးခံလေးဆိုနံပါတ်1သူတည်တယ်နံပါတ်2သူတည်တာသခိုးကခဏနေနိုင်ဝလောက်ကြရင်အတူတူတည်မယ်ဆိုအသိပေမဲ့သူယေရှုကြတော့တည်ခြင်းကိုအောင်ပြီးတော့ထမြောက်မယ်မပျက်စီးရမယ့်နိုင်ငံတော်ကြီးတည်ထောင်ဖို့ပြန်ကြွလာမယ့်အရှင်ဖြစ်တယ်ဆိုတာကောင်းကောင်းသူတည်ထားတယ်အဲ့ဒီအဲ့ဒီလိုကိုရောပြားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့ကောင်ကကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်ပြောလိုက်တာနဲ့ချက်ချင်းယေရှုကသူ့ကိုပြောလိုက်။ဘာပြောလဲ။ငါဆိုဒီကယနေ့တွင်တင်ဒီငါနဲ့အတူဘာလဲ။ပါစတိတုံမှာရှိနေ။ချက်ချင်းဒါကြောင့်ကျွန်တော်ပြောမယ်။ယေရှုကနင်ခိုးခဲ့တာတွေ၊ဓမြတိုက်ခဲ့တာတွေ၊လူတက်ခဲ့တာတွေနောက်တရပါလို့တော့မပြောဘူး။အပြစ်ဝင်ချပါလို့တော့မပြောဘူးနော်။ယေရှုတည်တာကငါတို့အပြစ်လွတ်ဖို့ဖြစ်တယ်။အာမင်။အဲ့ဒီယေရှုကိုသူတီးလိုက်တာရှုံကြီးလိုက်တယ်ဝန်ကလေးနဲ့လည်းအပြည့်ဝန်ချတော်တာတော့မခိုင်းပါဘူးချက်ချင်းပါရတိသူ့ကိုအာမခံပေးသွားတယ်။ဒါကြောင့်အဓိကကကျွန်တော်တို့ကိုခွင့်လွှတ်တဲ့အရှင်ယေရှုကိုကောင်းကောင်းတည်တော်ဝိညာဉ်မျက်စိအလင်းရတော်သူများဖြစ်ပါစေ။အာမင်။ကောင်းချီးရပါသလား။ရလမြောက်ချင်းရမလို့ယုံကြည်ပါတယ်။ကျွန်တော်နားထောင်တဲ့အခါမှာကျွန်တော်ဘယ်လိုခံစားလဲဆိုတော့ကျွန်တော်တို့ကကျွန်တော်ရဲ့နေရာအတွက် position အတွက်ဝင်ချကောင်းပါတာမဟုတ်ဘူး relationship ကိုထိခိုက်တဲ့အရာတွေဝင်ချကောင်းပါနေတာဖြစ်တယ်။ဒါကျွန်တော်ဘုရားသားသမီးတွေဖြစ်နေဒါပေမဲ့သားသမီးတွေဖြစ်နေပေမဲ့အခါကျရင်ကျွန်တော်တို့မှာခုနပြောသလိုဒီအထဲမှာဖြစ်ရှိတယ်လို့ခံစားတဲ့အရာထိခိုက်စေတဲ့အရာတွေကျွန်တော်တို့အချက်ဝင်ချခြင်းနဲ့ဖြစ်ပါတယ်။အာမင်။လက်ခုပ်တည်းတဲ့သူဘုရားရှင်ကိုချီးမွမ်းကြရအောင်လို့ဟာလေလုယ။ဆိုတော့ယေရှုတည်နေယောမထဲမှာရောဟေဗြဲထဲမှာရောစစ်တော်တို့ကိုဘုရားသခင်ဆုံးမတယ်စကလုံးတို့ခဏခဏကြားရတယ်ဆိုတော့ဖယားသခင်ကသူ့ရဲ့သားသမီးတွေကိုဘလို့ဆုံးမသူတင်တယ်လဲဆိုတာပတ်သက်ပြီးတော့ထပ်ပြောမေးချင်ပါတယ်လို့ကျွန်တော်ရဲ့ယဉ်ကျေးမှုနဲ့လည်းနည်းဆိုင်တယ်ပေါ့နော်။ဥပမာကျွန်တော်ဒီမိပါဒီကသားသမီးတွေဆုံးမတယ်လို့မြင်တာနဲ့ပြောတာနဲ့ဘာပဲမြင်တယ်လဲဒုက္ခပဲကျွန်တော်မြင်တယ်နော်။ဆိုတော့လူဖြူနိုင်ငံမှာကျတော့သားသမီးဆုံးမတဲ့ပုံစံနဲ့လုံးဝမတူညီတာတခုတော့တတိထားမိတယ်။တချို့ဒီကလေးတွေစားတော့ဆိုင်မှာလာပြီးတော့သူတို့တားဖစားတော့ကြတယ်။ကလေးကလည်းဟိုမင်းတားပါလဲပါမိပါတဲ့တေချာအဲ့ဒါကဘလူးဘလူးဆိုမတိတော့မှ Google ထဲမှာရှာပြီးတော့အဲ့ဒီ3 4နှစ်သားအွယ်ကိုတေချာအကျိုးချောင်းအကုန်ရှင်းပြတယ်ဆိုတော့ဒါကသူ့ရဲ့ဆုံးမအနေဖြစ်တယ်နော်အာတန်ပေးတာလည်းသူ့မှာတော့ရှိပါဥမာတန်ဥမာကျောင်းထဲမှာဆိုလည်းဥမာဒီခုံပေါ်မှာတန်ပေးတဲ့သူထိုင်နေနေရာမှာ9မိနစ်ထိုင်ရမယ်ဆိုတော့နည်းတော့ရှိတော့ရှိပြီမဲ့အဓိကကျွန်တော်ရဲ့ဆုံးမတဲ့ပုံစံကမတူဘူးကျွန်တော်ကဆုံးမတယ်ဆိုတဲ့အခါမှာအမြဲတမ်းဒုက္ခအားကိုးတယ်မလိမ္မာန်တရေလာပြီဆိုတော့အကျောက်တရားနဲ့ပဲကျွန်တော်ကဟိုချင်းချောက်တဲ့နေစနေတဲ့မှာကြီးပြင်းလာတဲ့အတွက်ဖယားကဆုံးမတယ်လို့ချားလိုက်တာနဲ့လေအနာယောဂနဲ့ဆုံးမတယ်တချို့တဲ့အဲ့ဒီအနာယောဂနဲ့ဆုံးမလို့မလိမ္မာန်တစ်တာနဲ့ရိုက်မယ်ဆိုတာမျိုးဒါတင်းချိုင်းနဲ့ရောက်ရေဝေရောက်တော့တာပေါ့နော်ဆိုတော့ဘုံတော့မတင်ချင်ဘုံတော့ဝင်စားမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ဆုံးမချင်လို့မျိုးပြောတာနဲ့ဒဏ်ခတ်ချင်းနဲ့တွဲတွဲမြင်ပါတယ်ဒါကတော့ကျွန်တော်ရဲ့ယဉ်ကျေးမှုနဲ့ဆိုင်တဲ့ပုံမှဖြစ်တယ်ဒါပေမဲ့ဖယားကတယောက်ချင်းစီတိုင်းရဲ့ဘယ် level မှာဘယ်အနေထားနဲ့ဒီလိုလိမ္မာနိုင်တယ်လဲဆိုတာတော့ဖယားကသိတယ်ဒါကြောင့်ဖယားကပြဲ့ပြင်းတဲ့ခါမှာလဲကြည့်ရတာပီတာကလည်းငါးတကောင်တကောင်လောက်နဲ့ပြောင်းလဲနိုင်တဲ့သူမျိုးတော့မဟုတ်ဘူးပိုက်ကွန်လေးနှစင်းနှစ်လူမတက်ကောင်းကြီးရမှနောင်တရတဲ့သူမျိုးဖြစ်သွားကြောင့်လေးနှစင်းနဲ့သူ့စီမှာပြန်ခေါ်လာဆိုတော့ပြောချင်တာကကျွန်ုပ်ဖယားကမားခဲ့တဲ့ခါမှာဘယ်လိုဆုံးမသလဲအာဖယားကနေကောင်းမြတ် the goodness of God lead us into repentance so ဖယားကဆုံးမတဲ့ခါမှာဒဏ်ခတ်ခြင်းနဲ့မခေါ်ပါဘူးသူ့ရဲ့ကောင်းမြတ်ခြင်းကိုအချိန်ချင်းစိတ်ရှိလက်ရှင်နဲ့ဆုံးမပြီးတော့နောင်တလာနေမှာအမြဲတမ်းဆွဲခေါ်တဲ့ဘုရားဖြစ်တယ်။အကောင်းဆုံးကတော့အထူပါနာလဲပြီးတော့ဆော့ဆော့အလိမ်မတန်းတော့ကြာကြာဒုက္ခဝိချနာမှာကြာကြာမနေရဘူးဆိုတာတော့အားပေးချင်ပါတယ်။အားလုံးဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။အာမင်။ကောင်းချီးရလား။အာမင်။ကျွန်တော်ဒီတစ်ခေါက်ဒီစင်ကာပူရောက်တော့ဒီnew question chess မှာ Joseph Prince တင်သားမှာတော့တည်နေတယ်။သူပြောရရကျွန်တော်ရန်ခွန်ရရတခေါက်ပါလို့ဆိုတော့ဘုရားသခင်ကတချို့တော်တွေနှုတ်ကပတ်တော်အပြင်ဝိညာဉ်တော်အပြင်ဆုံးမတော်တဲ့လို့ရှိတယ်တဲ့။တချို့တွေနှုတ်ကပတ်တော်လည်းမဖတ်မျက်မှောက်တော်လည်းမတိုးဝင်တဲ့ခါမှာတဲ့အချိန်နေရဖျားဆုံးမတဲ့သူတွေရှိတတ်တယ်တဲ့ဆိုတော့ဒီအဲ့မှာကျွန်တော်ခံစားရတခုပဲဆိုတော့ဒီဖယားသခင်ကကျွန်တော်တို့ကိုဘယ်တော့မှကျိုးပဲ့တကန်းမလဲကန်းတော့အောင်ကျိုးပဲ့တော့အောင် accident နဲ့ဆုံးမတဲ့ဖယားသခင်မဟုတ်ဘူးကျွန်တော်တို့ကိုသူ့ရဲ့ဟိုလဲမေတ္တာနဲ့ကျွန်တော်တို့ကိုကျွန်တော်ရဲ့အားနည်းချက်တွေကိုဖွင့်ပြလက်တောင်းလဲဖို့အလုံးကတိုးတက်ဖို့အလုံးကကျွန်တော်တို့ကိုပေါ်ပြတဲ့အန်ရှင်တော်ဝိညာဉ်တော်ဖယားဖြစ်တယ်အာမင်ရခုတ်ကြည့်တဲ့သူဖယားရှင်ကိုချီးမွမ်းကြရအောင်မြန်မာပြည်တာမကကဘာနဲ့အနမ်းဖြတ်တဲ့အသုံးပြုနေတဲ့ကျွန်တော်တို့ဆရာကြီးဆရာဒီဗစ်လာဖြစ်ပါတယ်။ဟောလက်ခုပ်တိပဲကြည့်ဆိုကြရအောင်။အာမင်။အဲအိုးဆရာကောင်းတော်ဘုရားသခင်ကသူ့ကို
နှုတ်ကပတ်တမတယောက်ဖွင့်ကြပေးတာဖြစ်တယ်ဆရာဇေယောဖြစ်ဖြစ်ပါတယ်လက်ခုပ်တီးပြီးတော့ကျေးဇူးပေးကြပါအောင်လို့မြန်မာပြည်တမကဒီနေ့ကျွန်တော်တို့နိုင်ငံသားတွေမှာပါအတင်းတော်တွေအများကြီးရှိတယ်ဆိုတော့ဒီကျွန်တော်တို့ရဲ့အဖတ်သိဦးဆရာကြီးဆံမုံတော်ဖြစ်ပါတယ်ဆရာကြီးကိုလက်ခုပ်တီးပြီးတော့ကျေးဇူးတရားအောင်ကျွန်တော်ကတော့စင်ကာပူ FC အသင်းတော်ရဲ့တင်းဦးဆရာဆက်ကင်းမောင်ဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျာပြည့်ညတရားကုံဆုံးတဲ့အချိန်ပဲအချိန်ဖြစ်မလဲဂျေဇုတရားအစပြုတဲ့အချိန်ပဲအချိန်ဖြစ်မလဲဆိုတော့ကျွန်တော်တို့ဆရာကြီးကျွန်တော်ဖြစ်ပေးပါအားလုံးလည်းတင်းနမတော့ခံယူဖို့ကြမှာပါအချိန်ကာလအပိုင်းချပါနော်ဆိုတော့အဲ့ဒီပြည့်ညတရားမလိုက်မတိုက်ခင်မှာတော့အာဘိယံတပေါင်း15ကစနစ်ကနေပြီးတော့တိနာတောင်ဒီဂျာကာလာမှာဂတိတော်ခစ်ကာလာနဲ့သွားတယ်ဆိုတော့အဲ့ဒီတိနာတောင်ပေါ်မှာပြည့်ညတ်တော်10ပါးကနေစပြီးတော့600ချော်တော့အဲ့ဒီစပေးတဲ့အချိန်ကနေစပြီးတော့ before cross ခရစ်တော်လက်ဝါးကားတိုင်းမှာအသေးမခံခင်စัจ जा ကလာပြည့်ညတ်တရားရဲ့အချိန်ကာလလည်းဖြစ်တယ်ဆိုတော့ကားတိုင်းပေါ်မှာခရစ်တော်ကပြည့်ညတ်တရားတောင်းဆိုတဲ့ချက်ဒီအားလုံးဟိုပြည့်ညတ်တရားစုံလင်ဖို့တော့နေလန်းတစ်ခုပဲရှိတယ်ပထမကတော့အကျဉ်းမဲ့နာခံလိုက်ရှောက်မလားမလိုက်ရှောက်နိုင်တော့သူပေးတဲ့ဒဏ်ခံခြင်းနဲ့ပြည့်စုံစေမလားဒီတစ်ခုပဲရှိတယ်ဆိုခရစ်တော်ပြည့်ငဲ့တော်ပယ်ဖြုတ်လာတာမဟုတ်ပြည့်စုံစေဘူးဘယ်လိုပြည့်စုံစေလဲသူရဲ့သူ့မှာတော့တခုမှမချိုးဖောက်ခြင်းသာဖြင့်စုံလင်စေခဲ့တယ်ဒါပေမဲ့မချိုးဖောက်တဲ့တန်ရအောင်လက်ဝါးကားတိုင်းမှာအသေးခံနေဆိုတော့တင်းနေကျွန်တော်ပြည့်ငဲ့တရားပေါ်မှာတင်နေတဲ့အပြစ်ချွေအလုံးကိုသူဆက်ပြီးတော့ပြည့်ငဲ့တရားတောင်းဆိုတဲ့အပြည့်အခါသေးခြင်းအသေးမသွမ်းမြအပြစ်လွတ်ခြင်းမရှိရဆိုတော့သူရဲ့ခရစ်တော်လက်ဝါးကားတိုင်းမှာပေးဆက်ခဲ့တဲ့အရာအလုံးကပြည့်ငဲ့တရားကိုစုံလင်စေခြင်းဖြစ်တယ်ဒါကြောင့်ယောမ34ထဲမှာတော့ Christ is the end of the law ဆိုတော့ပြည့်ညတ်ခရစ်တော်ဟာပြည့်ညတ်တရားလုံးစုံလင်စေတဲ့အကြောင်းဖြစ်တယ်ဆိုတော့လက်ဝါးကားတိုင်းမှာခရစ်တော်အသွေးတော်သွန်လွန်ပြီးတော့ bring ရန်တပြုခြင်းအဖြစ်ပြည့်ညတ်တရားကိုပြည့်စုံစေခဲ့တယ်အဲ့ဒီကနေစပြီးတော့ဂျေဇုတရားအစပြုခဲ့တယ်ဆိုတော့အဲ့လောက်ပြောချင်ပါတယ်ဂျေဇုတင်ပါတယ်အဂျေဇုတော်ကိုနားမလည်ရင်တော့ तू ဟာအရာပင်မနာပေါ့အရာပင်မပြီးတော့ဟန်ဆောင်နေရတာပေါ့ကောင်းတလူလူဘာလူလူနဲ့ရှောက်လုံနေရတာပေါ့ဒါမဲ့တကယ်ဂျေဇုတော်တည်လာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်။အရန်ပေါ်ပါတယ်၊အရန်လန်းဆန်းတယ်။အရန်ချိနဲ့တယ်။လောကမှာအသက်ရှင်ရတာဘယ်သူမှချုံနောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာကဂျေဇုတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ်။ guilty conscience ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အပြစ်ကြီးကအမြဲတမ်းသူ့ကိုအပြစ်တရားကသူ့ကိုအမြဲတမ်းခြောက်လှန့်နေတယ်။ဒါပေမဲ့ဂျေဇုတော်တကယ်နားလည်သွားတဲ့လူကဘာဘယ်အရာကမှထိမ့်ချုပ်ထားလို့မရတော့ तू आर free indeed ဖြစ်ရတယ်ခွင့်ဖျားရှင်ပြင်ဆင်ပေးတာ hallelujah ကိုယ့်အချင်းတွေကိုမြင်မလားဂျေဇုတရားကိုတကယ်သဘောပေါက်တဲ့သူ ਨੇ ပေါက်တယ်လို့လည်းမပေါက်တဲ့သူကအယံကြော်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ဆရာတို့အားလုံးဂျေဇုတင်နေတာရည်အပြည့်ခင်ကောင်းချီးပေးပါစေဆိုတော့ကျွန်တော်တို့အပြည့်ရှိသမျှအားလုံးကိုယေရှုရဲ့အသွေးတော်ကဆေးကြောပြီဆိုတော့အပြည့်တွေကိုဝင်ချတောင်းပန်ဖို့လိုသေးသလားမလိုတော့ဘူးလားလေးစင်တိုင်းမှာကျွန်တော်တို့ရဲ့မစုံလင်ခြင်းတွေဖြစ်မှနေတဲ့အရာတွေကိုကျွန်တော်တို့အဲ့ဒီအပေါ်မှာဘယ်လိုဖြေရှင်းမလဲဝင်ချတောင်းပန်ဆရာလို့တော့မလိုဘူးလားဆိုတော့လည်းပတ်သက်ပြုတော့ထပ်ပြောဖြေပေးကြပါအောင်တီယောခန်းကြီးတဲ့ငွေ9ရဲ့အပေါ်ငွေ9ရဲ့ခခွေးတော့မှာမပြောလဲဆိုဖျားသခင်ရဲ့တားတော်ယေရှုခရစ်ဒီအသွေးတော်ဒီငါတို့အပြစ်ရှိသမျှကိုစေကျော်တော်မူ၏လို့ပြောပါတယ်အဲဒီမှာကျွန်တော်တို့ရဲ့အပြစ်အားလုံးအနည်းအများအတိတ်ပစ္စုပန်အနာဂတ်အားလုံးယေရှုသွေးတော်ကစေကျော်ပြည့်တာဖြစ်တယ်ဆိုတော့ကျွန်တော်လုံးဝစိတ်ချပါတယ်ပြီးတော့အဲဒီမှာအငယ်ကိုကြတော့အပြစ်ဝန်ချတောင်းပန်တယ်ဆိုရင်ခွလွတ်တယ်ဆိုတာကတော့ဟိုကျွန်တော်ကိုတခုခုစိတ်ကူးမာတာပဲဖြစ်ဖြစ်လက်တွေ့မှာမာတာပဲဖြစ်ဖြစ်ပြောမာတာပဲဖြစ်ဖြစ်ကျွန်တော်သိတယ်လေသိတဲ့ခါမှာတော့အဲ့ဒါကိုတော့ဘုရားသခင်ရှိမှမားပါတယ်ကိုတော့ခွလွတ်ပါဆိုတော့ပြောပါတယ်မပြောတဲ့ခါမှာစံစာလာတယ်ခွလွတ်ခြင်းရတယ်ဘာလို့ပြောလဲဆိုတော့အဲ့ဒီလိုပြောမှခွလွတ်တယ်ဆိုတော့ကျွန်တော်မယုံပါဘူးခွလွတ်ပြီးသားဖြစ်တယ်အာမင်ခွလွတ်ပြီးသားဖြစ်တယ်ဥပမာကိုမတောင်းပန်မိရဲ့အဖြစ်ဒီလည်းအများကြီးရှိမှာပေါ့လေတကယ်ဆိုရင်တော့ဒါပေမဲ့ဒီနေ့ဂျေဇုတော်ကကိုတောင်းပန်ပြီးတော့အရာမတောင်းပန်ပြီးတော့အရာအားလုံးကိုခွင့်လွှတ်ပြီးသားပါအပြစ်အားလုံးကိုခွင့်လွှတ်တယ်ဆိုရင်အဲမှာပါပြီးသားပါဒါပေမဲ့ကိုယ်နဲ့ကိုဖျားနဲ့
မိတ္တရပွဲတဲ့ခါမှာအစင်မပြေတာတွေမတင့်တော်တာတွေလုံမိတာတွေကင်မိတာတွေစဉ်းစားမိတာတွေပြောမိတာတွေကြတော့ကိုယ့်အနေကိုမလုံမလဲဖြစ်တဲ့ခါမှာဟာကိုတော့မားခဲ့တယ်နော်လို့ကျွန်တော်ရိုးရိုးလေးပဲဒီလိုပြောပါတယ်ဒါလူရှိသူရှိမှလည်းတော့ပြောစရာတော့မလိုပါဘူးခုစိတ်ထဲမှာ sorry လို့တစ်ချက်ပြောလိုက်တာနဲ့ကိုတော့ခွန့်လွတ်တယ်ဆိုတော့ဒီချမ်းစာရစိတ်ချမပူတောင်ရပါတယ်လို့အဲ့ဒါပြောချင်ပါတယ်ခဏခဏပြောစရာလည်းရှိဥမာမင်းညကကျွန်တော်စကားအမေခရစ်တော်ရဲ့အသွေးတော်အကြောင်းခွင့်လွှတ်ခြင်းထာဝရရတယ်ဆိုရက်စိတ်ချမှုကတော့အမြဲတမ်းမချီတော်တော့ဘူးဒါကြောင့်ဒီနေ့ဟိုကျွန်တော်တောင်းပန်ရမယ်ဒါပေမဲ့တချို့တော့လူတွေကတော့ပြောတတ်တယ်တောင်းပန်တောင်းပန်တောင်းပန်မှလွတ်မယ်ဆိုတော့တောင်းပန်နိုင်မှလွတ်တာမဟုတ်ပဲနဲ့ယေရှုအသွေးတော်ကြောင့်လွတ်တာဖြစ်တယ်ဒါကြောင့်ဒါပေမဲ့ကိုယ်အတ္တိတရားတွေဝင်တဲ့အခါမှာဘုရားတကယ်ကြီးမှာ sorry လို့တစ်ချက်ပြောရင်တော့ကျွန်တော်တို့မတောင်းပန်ခင်ကလေးကခွင့်လွှတ်ခြင်းပြီးသားဘုရားရဲ့ဖြစ်တယ်အကြောင်းတော့တကယ်လို့အကြောင်းကြောင်းကြောင့်ခင်ဗျားမတောင်းပန်မိရင်လည်းပဲဘုရားခင်ခွင့်လွှတ်ပြတာဖြစ်တယ်ဆိုတော့နားလည်စီခြင်းနဲ့အာမင်လေဝါကရိမှာယေရှုခရစ်တော်ဘုရားအသေးခံတော့သူ့ရဲ့လဝဲရဲ့ဘက်နဲ့လက်ရဘက်မှာလူဆိုးနှစ်ယောက်နဲ့အတူတူချိတ်ချင်းခံရတယ်လေဝဲဘက်ကလူဆိုးကြတော့ယေရှုဘယ်သူမှမသိဘဲနဲ့အောက်ကလူတွေကနင်ကက်တင်ရှင်ဆိုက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 က်တင်ဘောဆင်းလာခဲ့တယ်ဒါဆိုငါတို့ယုံမှာပေါ့အောက်ကနေလဲပြောနေတာကိုသူကလဲကြားတော့လေဝဲဘက်ကလူကလဲယေရှုကိုပြောလိုက်တယ်နင်ကက်တင်ရှင်ဆိုရင်ငနင်းကိုနင်ကက်တင်ဘောငါတို့ကိုလဲကက်တင်မလာလို့အောက်ကလူတွေနဲ့ရောယောင်ပြီးတော့ပြောနေတယ်အဲ့ဒီလူကလဲတေခါနေပါလေရှောက်ပြောလဲမသိတော့အဲ့ကျွန်တော်အန်တော်တဲ့သူကတော်တော်နာတဲ့အချိန်မှာတော့ပြောနိုင်သေးတယ်အဲ့ဒါနဲ့အဲ့ဒါကိုလေယာဘက်ကလူကကြားသွားတော့လေယာဘက်ကလူကတော့ဝိညာဉ်မျက်စိအလင်းတမန်တရားတမန်တရားရသွားတယ်ပေါ့လေသူတကယ်လက်ဝဲဘက်လူကိုဆူလိုက်ဟိတ်တယ်ချင်းဒီလူရှောက်မပြောပဲလေနင်းနဲ့ငါလည်းတော့ငါတို့အဖြစ်ကြောင့်တေးတာ तू ကတော့ तू အဖြစ်ကြောင့်တေးတာမဟုတ်ဘူးလို့သူတငယ်ချင်းကိုလက်ဝဲဘက်ကလူကလူကိုလက်ရဘက်ကလူကပြောလိုက်သေးတယ်သူတို့နှစ်ယောက်ကလည်းတေးခံနေတယောက်နဲ့တယောက်ဆုံးမနေသေးတယ်တတော်နာလေးကြားတယ်အဲ့ဒါတော့ကျွန်တော်တို့အဲ့ဒါကျွန်တော်တို့သင်ခန်းစာပေါ့လေအဲ့ဒါတော့ပြည့်ကြမှာအဲ့ဒီလက်ရဘက်ကလူကယေရှုကိုပြောတယ်ကိုယ်တော်ဘုရားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့အခါကျွန်တော်ကိုမမေ့ပါနဲ့အချက်လေးပဲပြောတယ်။ဒါကြောင့်ဒီလက်ရဘက်ကလူကယေရှုဘသူလဲဆိုတာကောင်းကောင်းသိတယ်။အပြစ်မလုပ်ပဲဘယ်နဲ့သူများအပြစ်အသေးခံတယ်ဆိုတော့နံပါတ်1သူသိတယ်။နံပါတ်2သူသိတာသခိုးကခဏနေနိုင်ဝဲလောက်ကြရင်အတူတူသိမယ်ဆိုတော့သိပေမဲ့သူယေရှုကြတော့တည်ခြင်းကိုအောင်ပြီးတော့ထမြောက်မယ်။မပျက်စီးရမယ့်နိုင်ငံတော်ကြီးတည်ထောင်ဖို့ပြန်ကြွလာမယ့်အရှင်ဖြစ်တယ်ဆိုတာကောင်းကောင်းသူတည်ထားတယ်။အဲ့ဒီအဲ့ဒီလိုကိုရောပြန်နိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့ကောင်မကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်ပြောလိုက်တာနဲ့ချက်ချင်းယေရှုကသူ့ကိုပြောလိုက်ဘာပြောလဲငါဆိုဒီကယနေ့တွင်တင်ဒီငါနဲ့အတူပါလေပါစတိတုံမှာရှိမယ်ချက်ချင်းဒါကြောင့်ကျွန်တော်ပြောမယ်ယေရှုနေခိုးခဲ့တာဒီဓမြတိုက်ခဲ့တာဒီလူတက်ခဲ့တာဒီနောက်တရပါလို့တော့မပြောဘူးအပြစ်ဝင်ချပါလို့တော့မပြောဘူးနော်ယေရှုတည်တာကငါတို့အပြစ်လွတ်ဖို့ဖြစ်တယ်အာမင်အဲ့ဒီယေရှုကသူတည်လိုက်တာရှင်ကြီးလက်တော်ဝန်ကလည်းနဲ့အပြစ်ဝင်ချတော့မခိုင်းပါဘူးချက်ချင်းပါရီတုကိုအာမခံချပေးသွားတယ်ဒါကြောင့်အဓိကကကျွန်တော်တို့ကိုခွင့်လွှတ်တဲ့အရှင်ယေရှုကိုကောင်းကောင်းတည်တော်ဝိညာဉ်မျက်စိအလင်းရတော်သူများဖြစ်ပါစေကောင်းချီးရပါသလားရလွတ်မြောက်ခြင်းရမလို့ယုံကြည်ပါတယ်ကျွန်တော်နားထောင်တဲ့အခါမှာကျွန်တော်ဘယ်လိုခံစားလဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့နေရာအတွက် position အတွက်ဝင်ချကောင်းပါတာမဟုတ်ဘူး relationship ကိုထိခိုက်တဲ့အရာအတွက်ဝင်ချကောင်းပါနေတာဖြစ်တယ်ကျွန်တော်ဘုရားသားသမီးတွေဖြစ်နေဒါပေမဲ့သားသမီးတွေဖြစ်နေပေမဲ့တခါကျရင်ကျွန်တော်တို့မှာခုနပြောသလိုဒီအထဲမှာဖြစ်ရှိတယ်လို့ခံစားတဲ့အရာထိခိုက်စေတဲ့အရာတို့ကျွန်တော်တို့အချက်ဝင်ချခြင်းနဲ့ဖြစ်ပါတယ်အာမင်လက်ခုပ်တည်းတဲ့သူဘုရားရှင်ကိုချီးမွမ်းကြရအောင်လို့ဟာလေလုယာဆိုတော့ကျေးဇူးတင်နေယောမထဲမှာရောဟေဗျာထဲမှာရောစစ်တော်တို့ကိုဘုရားသခင်ဆုံးမတယ်စကလုံးတော့ခဏခဏကြားရတယ်ဆိုတော့ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုဘယ်လိုဆုံးမသုံးတင်တယ်လဲဆိုတာပတ်သက်ပြီးတော့အာထပ်ပြောမေးချင်ပါတယ်ကျွန်တော်ရဲ့ယဉ်ကျေးမှုတဲ့နည်းနဲ့ဆိုင်တယ်ပေါ့နော်ဟိုမှာကျွန်တော်ဒီမိပါတီကသားသမီးတွေဆုံးမတယ်လို့မြင်တာနဲ့ပြောတာနဲ့ဘာပဲမြင်တယ်လဲတုတ်ပဲကျွန်တော်မြင်တယ်နော်ဆိုတော့လူဖြူနိုင်ငံမှာကြတော့တာသမီဆုံးမတဲ့ပုံစံနဲ့လုံးဝမတူညီတာတခုတော့တတိထားမိတယ်။တချို့ဒီကလေးတွေစားတော့ဆိုင်မှာလာပြီးတော့သူတို့တားဖစားတော့ကြတယ်။ကလေးကလည်းဟိုမင်းတားပါလဲပါ။မိပါတဲ့တေးချာအဲ့ဒါကဘလူးဘလူးဆိုမသိတော့မှ Google ထဲမှာရှာပြီးတော့
Eri tungli ni tak yuego teja, acuja aku simpiari. Soro, daga tu ye soma ni cete, no? Dampi dale tu umar shiba umar dam dam umar jang tema zane umar bi kumpo umar dampi dale tu thayne ni ama ngami ni thayne suda nero shiro shibi me. Adika cino ye soma ne pungsanga matu. Cino soma ne sura kama amianan doa aku re meling mantiye labiso. Acau tiyane be cino wa oh cincau de. Nisa ni tema cipin lah itu. Tiangga semua ada lucalai danele. Anak yoga ni semua ada. Tercu de, anak yoga ni semua lalu melimpah tip tane jaya mesuram. Dah tinca ni yau jiwu yau korang, no? So, bongno tinca bongno winsa mesuram yau bongno elum yau. So semua jilum yau pura ni. Dan kacin ni tuai tuai mimbar. Dagaro cino ye, inji mune sayne puma kere. Tapi tiangga tayau cinci danye. Pel level ma pel anita ni diru lima na indele surado. Tiangga ti de. Dajo tiangga ni pel pienya khamale. Cia dah pita dah le, ngad kau nak kau lawan ni, piang ni nengah tu mewam hobi. Paykon, lini sen nilu mata kau cia ma, naunta yer tu mewu cia tu lini sen ni tu si ma piang kau lah. So ram, piocin naga, cino piar ken, makir kama perlu sahuma dale. Piar ken ni kau mnya the goodness of God lead us into repentance. So piar ngah sahuma kama dah kacin ni makoba bu, tu ye kau mnya cingu changing, sexy le sini sahuma biro. Nampak la ni, amian suai korre, pihak sini, akang semua dok, tuhan la lebi dok, sesuatu lima tahun dok, caca duka, wujud nama caca meniak busur dok, api cemari, alam pihak sentong ini pihasi. Amen. Amen. Kau siapa lah? Amen. Terus dikal di Singapura jauh dok, di New Christian Church mah, Joseph Prince tem dah matu tayin, tu pihak iya, so nak yang kau yang ada terkau balas dulu. Pihak tak kira, betul dok ni, nak perdo apa sih, wujud apa sih, semua tu dengan tu sihir ni. Tapi curian nak apa dah oleh mempat, memang oleh matuwe ni kamera. Aci ni ya pihak semua itu isi tak deh. So ni cuma emas cuma kanzar ya terkubur solo. Ni pihak tak kira cuma logo beroma cupe, tapkan mulai kan doa cupe doa. Actually ni semua ni pihak kira mau bu. Cuma logo tuye mulai hita ni cuma logo. Cuma ye ane cuci logo print dale down le boh lunga, tute boh lunga cuma logo. Kau pihak pensi nak wujud apa pihak tu deh. Amin. Lekut ni tu pihak siwuji maja. Nyamapci, tamaga, kebanyakan nama saya tengah tungtung ni deh, cangro, siaji, siadi bil, lapci bare, kalau lekut dia cuci saja, amen. Eh, awak siapa kau nak objek tinggal, tunggu, no kapat, tamat dia, pun jauh lapci deh, siaji, siapa lapci bare, lekut dia cuci saja, bawaan. Nyamapci, tamaga, ini cangro, nengan cari maba, tinori yang nyai si deh, tu, ini cangro ye, apa tinggal siaji, siapa muka lapci bare. Saya cikgu lekut TV lo cuci saja. Jono karo Singapura FC yang tenor yang tinggi usia sekian macam apa ni? Kamu ni? Pinjat dia kau musang le acing, becing macam ni. Cisu dia sabtu le acing, becing macam ni. So lo jono saya ini jono tipu iba. Alun le tenam maro kayu buja maba acing kala apa inca bawa, na? So, ini pingat ayam malai matai gemaroh. Abian kebau sengaga esenika ni biro. Tina town di jaga lama gerido kit kalane thore. So, ini tina town bama pingat do sebaga ni sabiro cawia cawdo. Ini sabire acinga ni sabiro before cross kredo lewa kara ima ati makangin saja kala pingat ayam acing kala lepcede. So, kara ima bama kredo ga pingat ayam town sura cedi alu. Pinya tiada sahun yang buat ni lah nak kubah sihir. Pertama kalau acin men nak kalah sama lah, malah sama ini not tupe dan kanjine pisang sih malah dia kubah sihir. So kritik pinya tau perhiasan ulama mu pisang sih bukalu pisang sih le. Tu ye tu maro tak kuma macuhau cina sahun sih kere. Kami macuhau di tayang lewa kara mati kane sura. Ini cina pinya tiada poma tin ni apa cuci alungu. Tu sepiro pinya tiada tang sura pihak hati jin. Tu ye tu mian apa lojim masih sura. Tu ye kritik lewa kara mati sakere ia alunga. Pinya tiagu songlin si cimcet eh, kerana Yohanes terseli dia maro. Christ is the end of the law. So pinya kripto ha, pinya tiagung songlin si dia cimcet eh sorok. Lewat kara ima kripto atuiro tanlong biro pinya tipu cina jin. Pinya tiagu pi song si kere, eri gani sabiro Yesus dia sabiu kere sorok. Allah piu cimare, Yesus cimare. Yesus logo nama le no tua. Ayam pe mana bo? Ayam pe mana biro hansang niara bo? Kau tu lulu balulu ne? Shalom ni ada wo. Kami tak kaya Yesus roti lah, kami hansang dia bawa melulu. Asyik dah ini atas semua ya wala. Ayam pobar, ayam nasan eh, ayam cina deh. Loka mah atas siapa? Pedua mah cung nong thalu, mah ya wala. Abi, nak aku tu cara aga.
ကျေးဇူးတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ်။ guilty conscience ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အပြစ်ကြီးကအမြဲတမ်းသူ့ကိုအပြစ်တရားကသူ့ကိုအမြဲတမ်းခြောက်လှန့်နေတယ်။ဒါပေမဲ့ကျေးဇူးတော်တကယ်နားလည်သွားတဲ့လူကဘယ်အရာကမှထိမ့်ချုပ်ထားလို့မရတော့သူက free indeed ဖြစ်ရတဲ့ခွင့်ဖျားရှင်ပြင်ဆင်ပေးတာ hallelujah amen ကိုချင်းနေကိုမြင်မလားကျေးဇူးတရားကိုတကယ်သဘောပေါက်တဲ့သူနဲ့ပေါက်တယ်လို့လည်းမပေါက်တဲ့သူကအယံကော်တာဖြစ်တယ်။ဆိုတော့ကျွန်တော်တို့ဆရာတို့အားလုံးကိုကျေးဇူးတင်နေတာရီအပြည့်အခင်ကောင်းချီးပေးပါစေ။ဆိုတော့ကျွန်တော်တို့အပြစ်ရှိသမျှအားလုံးကိုယေရှုရဲ့အသွေးတော်ကဆေးကြောပြီဆိုတော့အပြစ်တွေကိုဝင်ချတောင်းပန်ဖို့လိုသေးသလား။မလိုတော့ဘူးလား။နေ့စဉ်တိုင်းမှာကျွန်တော်တို့ရဲ့မစုံလင်ခြင်းတွေဖြစ်မှားနေတဲ့အရာတွေကိုကျွန်တော်တို့အဲ့ဒီအပေါ်မှာဘယ်လိုဖြေရှင်းမလဲ။ဝင်ချတောင်းပန်စရာလိုသလားမလိုဘူးလားဆိုတဲ့အနေနဲ့ပတ်သက်ပြီးတော့ထပ်ပြီးဖြေပေးကြပါအောင်။တိယောခန်းကြီးတဲ့အငယ်9ရဲ့အပေါ်အငယ်9ရဲ့ခခွေးလောက်မှာမပြောလဲဆိုဘုရားသခင်ရဲ့သားတော်ယေရှုခရစ်ဒီအသွေးတော်ဒီငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏လို့ပြောပါတယ်အဲဒီမှာကျွန်တော်တို့ရဲ့အပြစ်အားလုံးအ ਨੇ အများအတိတ်ပစ္စုပန်အနာဂတ်အားလုံးရှိရှုတွေ့တော့ကစေချောပြေးသားပြည့်တယ်ဆိုတော့ကျွန်တော်လုံးဝစိတ်ချပါတယ်ပြီးတော့အဲ့မှာအငယ်ကိုကြတော့အပြစ်ဝင်ချတောင်းပန်တယ်ဆိုရင်ခွလတ်တယ်ဆိုတာကတော့ဟိုကျွန်တော်ကိုတခုခုစိတ်ကူးမာတာပဲဖြစ်ဖြစ်လက်တွေ့မှာမာတာပဲဖြစ်ဖြစ်ပြောမာတာပဲဖြစ်ဖြစ်ကျွန်တော်သိတယ်လေသိတဲ့ခါမှာတော့အဲ့ဒါကိုတော့ဘုရားသခင်ရှိမှမားပါတယ်ကိုတော့ခွလတ်ပါဆိုတော့ပြောပါလေ။မပြောတဲ့အခါမှာစမ်းစာလိုက်တယ်ခွလွတ်ချင်းရတယ်။ဘာလို့ပြောလဲဆိုတော့အဲ့ဒီလိုပြောမှခွလွတ်တယ်ဆိုတော့ကျွန်တော်မယုံပါဘူး။ခွလွတ်ပြီးသားဖြစ်တယ်။ခွလွတ်ပြီးသားဖြစ်တယ်။ဥပမာကိုမတောင်းပန်မိတဲ့အဖြစ်တွေလည်းအများကြီးရှိမှာပေါ့လေတကယ်ဆိုရင်တော့ဒါပေမဲ့ဒီနေ့ကျေးဇူးတော်ကကိုတောင်းပန်မိတော့အရာမတောင်းပန်မိတော့အရာအားလုံးကိုခွလွတ်ပြီးသားပါ။အပြစ်အားလုံးကိုခွလွတ်တယ်ဆိုရင်အဲမှာပါပြီးသားပါ။ဒါပေမဲ့ကိုကနဲ့ကိုဖျားနဲ့အိုမိတ္တရပွက်တဲ့အခါမှာအစင်မပြေတာတွေမတင့်တော်တာတွေလုံမိတာတွေ၊ကင်မိတာတွေ၊စဉ်းစားမိတာတွေ၊ပြောမိတာတွေကြတော့ကိုယ့်အနေနဲ့ကိုယ်မလုံမလဲဖြစ်တဲ့အခါမှာဟာကိုတော့မားခဲ့တယ်နော်လို့ကျွန်တော်ရိုးရိုးလေးပဲဒီလိုပြောပါတယ်။ဒါလူရှိသူရှိမှလည်းတော့ပြောဆရာတော်တော့မလို့ပါဘူး။ခုစိတ်ထဲမှာ sorry လို့တစ်ချက်ပြောလိုက်တာနဲ့ကိုတော့ခွန့်လွတ်တယ်ဆိုတော့ဒီကျန်းစာရအစိတ်ချမပူတောင်ရပါတယ်လို့အဲ့ဒါပြောချင်ပါတယ်။ခဏခဏပြောဆရာလေးရှိဥမာမင်းညကကျွန်တော်စကားအာမင်ခရစ်တော်ရဲ့အသွေးတော်အကြောင်းခွင့်လွှတ်ခြင်းထာဝရရတယ်ဆိုရက်စိတ်ချမှုကတော့အမြဲတမ်းမချီတော့တော့ဘူး။ဒါကြောင့်ဒီနေ့ဟိုကျွန်တော်တောင်းပန်ရမယ်ဒါပေမဲ့တချို့တော့လူတွေကတော့ပြောတတ်တယ်တောင်းပန်မှလွတ်မယ်ဆိုတော့တောင်းပန်နိုင်မှလွတ်တာမဟုတ်ပဲနဲ့ယေရှုအသွေးတော်ကြောင့်လွတ်တာဖြစ်တယ်။ဒါကြောင့်ဒါပေမဲ့ကိုယ်အတ္တိတရားတွေဝင်တဲ့အခါမှာဘုရားတကယ်ကြီးမှာ sorry လို့တစ်ချက်ပြောရင်တော့ကျွန်တော်မတောင်းပန်ခင်ကလေးကခွင့်လွှတ်ခြင်းပြီးသားဘုရားတကယ်ဖြစ်တယ်။အကြောင်းတော့တကယ်လို့အကြောင်းကြောင်းကြောင့်ခင်ဗျားမတောင်းပန်မိရင်လည်းဘယ်ဘုရားခင်ခွင့်လွှတ်ပြသဖြစ်တယ်ဆိုတော့နားလည်စီခြင်းနဲ့အာမင်လေဝါကရိမှာယေရှုခရစ်တော်ဘုရားအသေးခံတော်ကသူ့ရဲ့လဝဲရဲ့ဘက်နဲ့လက်ရဘက်မှာလူဆိုးနှောက်နဲ့အတူတူချိန်ချင်းခံရတယ်လေဝဲဘက်ကလူဆိုးကြတော့ယေရှုဘယ်သူမှမသိဘဲနဲ့အောက်ကလူတွေကနင်ကက်တင်ရှင်ဆိုကိုကက်တင်ပေါ့ဆင်းလာခဲ့တယ်ဒါကြောင့်ငါတို့ကယုံမှာပေါ့အောက်ကနေလဲပြောနေတာကိုသူကလည်းကြားတော့လက်ဝဲဘက်ကလူကလည်းယေရှုကိုပြောလိုက်တယ်နင်ကက်တင်ရှင်ဆိုရင်ငါနဲ့ကိုနင်ကက်တင်ပေါ့ငါတို့ကလည်းကက်တင်မလာလို့အောက်ကလူတွေနဲ့ရောရောင်ပြတော့သွားပြောနေတယ်အဲ့ဒီလူကလည်းတေခါနေပါလေရှောက်ပြောလဲမသိဘူးအဲ့ကျွန်တော်အန်တော်တဲ့သူကတော်တော်နာတဲ့အချိန်မှာတော့ပြောနိုင်သေးတယ်အဲ့ဒါနဲ့အဲ့ဒါကိုလက်ရဘက်ကလူကကြားသွားတော့လက်ရဘက်ကလူကတော့ဝိညာဉ်မျက်စိအလင်းအမန်တရားတမန်တရားရသွားတယ်ပေါ့လေသူတကယ်လက်ဝဲဘက်လူကိုဆူလိုက်ဟိတ်တင်ရချင်းဒီလူရှောက်မပြောဘဲနဲ့လေနင်းနဲ့ငါတဲ့တော့ငါတို့အဖြစ်ကြောင့်တေးတာ तू ကတော့ तू အဖြစ်ကြောင့်တေးတာမဟုတ်ဘူးလို့သူတငယ်ချင်းကိုလက်ဝဲဘက်ကလူကိုလက်ရဘက်ကလူကပြောလိုက်သေးတယ်သူတို့နှစ်ယောက်ကလည်းတေးခါနေတယောက်နဲ့တယောက်ဆုံးမနေသေးတယ်တတော်နာလေးကြားလေအဲ့ဒါတော့ကျွန်တော်တို့အဲ့ဒါတော့ကျွန်တော်တို့တသင်ခန်းစာပေါ့လေအဲ့ဒါတော့ပြေကြောင်မှာအဲ့ဒီလက်ရဘက်ကလူကယေရှုကိုပြောတယ်ကိုယ်တော်ဘုရားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့အခါကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်လေးပဲပြောတယ်။ဒါကြောင့်ဒီလက်ရဘက်ကလူကယေရှုဘယ်သူလဲဆိုတာကောင်းကောင်းသိတယ်။အပြစ်မလုပ်ပဲ
ဘယ်နဲ့သူများပြစ်တဲ့အသေးခံတယ်ဆိုနံပါတ်1သူတည်တယ်နံပါတ်2သူတည်တာသခုကခဏနေနိုင်ဝလောက်ကြရင်အတူတူတည်မယ်ဆိုအတိပေမဲ့သူယေရှုကြတော့တည်ခြင်းကိုအောင်ပြီးတော့ထမ်းမြောက်မယ်မပျက်စီးရမယ့်နိုင်ငံတော်ကြီးတည်ထောင်ဖို့ပြန်ကြွလာမယ့်အရှင်ဖြစ်တယ်ဆိုတာကောင်းကောင်းသူတည်ထားတယ်အဲ့နဲ့အဲ့ဒီလိုကိုရောပြန်နိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့ကောင်ကကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်ပြောလိုက်တာနဲ့ချက်ချင်းယေရှုကသူ့ပြောလိုက်ဘာပြောလဲငါဆိုဒီကယနေ့တွင်တင်ဒီငါနဲ့အတူဘာလဲပါစတိတုံမှာရှိတယ်ချက်ချင်းဒါကြောင့်ကျွန်တော်ပြောမယ်ယေရှုကနေခိုးခဲ့တာဓမြတိုက်ခဲ့တာလူတက်ခဲ့တာဓနောက်တရပါလို့တော့မပြောဘူးအပြစ်ဝင်ချပါလို့တော့မပြောဘူးနော်ယေရှုတည်တာကငါတို့အပြစ်လွတ်ဖို့ဖြစ်တယ်အာမင်အဲ့ဒီယေရှုကသူတိလိုက်တာယုံကြည်တဲ့ဝန်ကလေးနဲ့အပြစ်ဝင်ချတော်တာမခိုင်းပါဘူးချက်ချင်းပါရတိသူ့ကိုအာမခံချပေးသွားတယ်။အဲကြောင့်အဓိကကကျွန်တော်တို့ကိုခွန်တဲ့အရှင်ယေရှုကိုကောင်းကောင်းတည်တော်ဝိညာဉ်မျက်စိအလင်းရတော်သူများဖြစ်ပါစေ။အာမင်။ကောင်းချီးရပါသလား။ရန်လုံးမြောက်ချင်းရမလို့ယုံကြည်ပါတယ်။ကျွန်တော်နားထောင်တဲ့အခါမှာကျွန်တော်ဘယ်လိုခံစားလဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့နေရာအတွက် position အတွက်ဝင်ချတောင်းပန်တာမဟုတ်ဘူး relationship ကိုထိခိုက်တဲ့အရာတွေဝင်ချတောင်းပန်နေတာဖြစ်တယ်။ဒါကြောင့်ဘုရားသားသမီးတွေဖြစ်နေတာမဲ့သားသမီးတွေဖြစ်နေပေမဲ့တခါကျရင်ကျွန်တော်တို့မှာခုနပြောသလိုဒီအထဲမှာဖြစ်ရှိတယ်လို့ခံစားတဲ့အရာထိခိုက်စေတဲ့အရာတွေကျွန်တော်တို့အချက်ဝင်ချခြင်းနဲ့ဖြစ်ပါတယ်။အာမင်။လက်ခုပ်တည်းတူဘုရားရှင်ကိုချီးမွမ်းကြရအောင်လို့ဟာလေလုယ။ဆိုတော့ဂျေဇုတင်နေယောမထဲမှာရောဟေဗြဲထဲမှာရောရှစ်တော်တော်ကိုဘုရားသခင်ဆုံးမတယ်စကလုံးတော်ခဏခဏကြားရတယ်ဆိုတော့ဖယားသခင်ကသူ့ရဲ့သားသမီးတွေကိုဘလို့ဆုံးမတုန်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့မေးတင်ပါတယ်လို့ကျွန်တော်ရဲ့ယဉ်ကျေးမှုတွေနည်းနည်းဆိုင်တယ်ပေါ့နော်ဟိုမှာကျွန်တော်ဒီမိဘတွေကသားသမီးတွေဆုံးမတယ်လို့မြင်တာနဲ့ပြောတာနဲ့ဘာပဲမြင်တယ်လဲတုတ်ပဲကျွန်တော်မြင်တယ်နော်ဆိုတော့လူဖြူနိုင်ငံမှာကျတော့သားသမီးဆုံးမတဲ့ပုံစံနဲ့လုံးဝမတူညီတာတခုတော့တတိထားမိတယ်တချို့ဒီကလေးတွေစားတော့ဆိုင်မှာလာပြီးတော့သူတို့တားဖစားတော့ကြတယ်ကလေးကလည်းဟိုမင်းတားပါလဲပါမိဘတဲ့တေးချာအဲ့ဒါကဘလူးဘလူးဆိုမသိတော့မှ Google ထဲမှာရှာပြီးတော့အဲ့ဒီ3လေးနှစ်သားအွယ်ကိုတေးချာအကျိုးချောင်းအကုန်ရှင်းပြတယ်ဆိုတော့ဒါကသူတို့ရဲ့ဆုံးမအနေဖြစ်တယ်နော်အာတံပေးတာလည်းသူတို့မှတော့ရှိပါဥမာတံဥမာကျောင်းထဲမှာဆိုနေဥမာဒီခုံပေါ်မှာတံပေးတဲ့သူထိုင်နေနေမှာ9မိနစ်ထိုင်ရမယ်ဆိုတော့နည်းတော့ရှိတော့ရှိပြီမဲ့အဓိကကျွန်တော်ရဲ့ဆုံးမတဲ့ပုံစံကမတူဘူးကျွန်တော်ကဆုံးမတယ်ဆိုတဲ့အခါမှာအမြဲတမ်းဒုက္ခအားကိုးတယ်မလိမ္မာန်တရေလာပြီဆိုတော့အကျောက်တရားနဲ့ပဲကျွန်တော်ကဟိုချင်းချောက်တဲ့နေစနေတဲ့မှာကြီးပြင်းလာတဲ့အတွက်ဖယားကဆုံးမတယ်လို့ကြားလိုက်တာနဲ့လေအနာယောဂနဲ့ဆုံးမတယ်တချို့တဲ့အဲဒီအနာယောဂနဲ့ဆုံးမလို့မလိမ္မာန်တိတ္တနဲ့ရိုက်မယ်ဆိုတာမျိုးဒါတင်းချိုင်နဲ့ရောက်ရေဝေရောက်တော့တာပေါ့နော်ဆိုတော့ဘုံတော့မတင်ချင်ဘုံတော့ဝင်စားမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ဆုံးမချင်လို့မျိုးပြောတာနဲ့ဒဏ်ခတ်ချင်းနဲ့တွဲတွဲမြင်ပါတယ်ဒါကတော့ကျွန်တော်ရဲ့ယဉ်ကျေးမှုနဲ့ဆိုင်တဲ့ပုံမှဖြစ်တယ်ဒါပေမဲ့ဖယားကတယောက်ချင်းစီတိုင်းရဲ့ဘယ် level မှာဘယ်အနေထားနဲ့ဒီလိုလိမ္မာနိုင်တယ်လဲဆိုတာတော့ဖယားကသိတယ်ဒါကြောင့်ဖယားကပဲ့ပြင်းတဲ့ခါမှာလဲကြည့်ရတာပီတာကလည်းငါးတကောင်နှစ်ကောင်လောက်နဲ့ပြောင်းလဲနိုင်တဲ့သူမျိုးတော့မဟုတ်ဘူးပိုက်ကွန်လေးနှစင်းနှစ်လူမတက်ကောင်းကြီးရမှနောင်တရတဲ့သူမျိုးဖြစ်တော့ကြောင့်လေးနှစင်းနဲ့သူ့စီမှာပြန်ခေါ်လာဆိုတော့ပြောချင်တာကကျွန်ုပ်ဖယားကမားခဲ့တဲ့ခါမှာဘယ်လိုဆုံးမသလဲအာဖယားတခင်ကြီးကောင်းမြတ် the goodness of God lead us into repentance so ဖယားကဆုံးမတဲ့ခါမှာဒဏ်ခတ်ခြင်းနဲ့မခေါ်ပါဘူးသူ့ရဲ့ကောင်းမြတ်ခြင်းကိုအချိန်ချင်းစိတ်ရှိလက်ရှင်နဲ့ဆုံးမပြီးတော့နောင်တလာနေမှာအမြဲတမ်းဆွဲခေါ်တဲ့ဘုရားဖြစ်တယ်။အကောင်းဆုံးကတော့အထူပါနားလည်ပြီးတော့ဆော့ဆော့အလိမ္မာတန်တော့ကြာကြာဒုက္ခဝိချနာမှာကြာကြာမနေရဘူးဆိုတာတော့အားပေးချင်ပါတယ်။အားလုံးဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။အာမင်။ကောင်းချီးရလား။အာမင်။ကျွန်တော်ဒီတစ်ခေါက်ဒီစင်ကာပူရောက်တော့ဒီnew christian church မှာ joseph prince တင်သားမှာတော်တည်ရင်လည်းသူပြောရရကျွန်တော်ရန်ခွန်ရရတစ်ခေါက်ပါလို့ဆိုတော့ဘုရားသခင်ကတချို့တော်တွေနှုတ်ကပတ်တော်အဖြစ်ဝိညာဉ်တော်အဖြစ်ဆုံးမတုန်တဲ့လို့ရှိတယ်တဲ့။တချို့တွေနှုတ်ကပတ်တော်လည်းမဖတ်မျက်မှောက်တော်လည်းမတိုးဝင်တဲ့ခါမှာတဲ့အချိန်နေရဘုရားဆုံးမတဲ့သူတွေရှိတတ်တယ်တဲ့ဆိုတော့ဒီအဲ့မှာကျွန်တော်ခံစားရတခုပဲဆိုတော့ဒီဘုရားသခင်ကကျွန်တော်တို့ကိုဘယ်တော့မှကျိုးပဲ့သံကန်းမလဲကန်းတော့အောင်ကျိုးပဲ့တော့အောင် extra နဲ့ဆုံးမတဲ့ဘုရားသခင်မဟုတ်ဘူးကျွန်တော်တို့ကိုသူရဲ့ဟိုလဲမေတ္တာနဲ့ကျွန်တော်တို့ကိုကျွန်တော်ရဲ့အားနည်းချက်တွေကိုဖင်ပြလက်တောင်းလဲဖို့အလုံးကတိုးတက်ဖို့အလုံးကကျွန်တော်တို့ကိုပေါ်ပြတဲ့အန်ရှင်တော်ဝိညာဉ်တော်ဘုရားဖြစ်တယ်အာမင်လက်ခုပ်ကြည့်တဲ့သူဘုရားရှင်ကိုချီးမွမ်းကြရအောင်မြန်မာပြည်တမကကဘာနဲ့အနံဖြတ်တဲ့အုံပြနေတဲ့ကျွန်တော်တို့ဆရာကြီးဆရာဒီဗစ်လာဖြစ်ပါတယ်။ဟာလက်ခုပ်ပြပြကြည့်ဆိုကြရအောင်။အာမင်။အဲအိုးဆရာကောင်းလောက်ဖြတ်တဲ့ခင်ကသူ့ကို
နှုတ်ကပတ်တမန်တော်ဖွင့်ကြပေးတာဖြစ်တယ်။ဆရာဇေယျဖြစ်ဖြစ်ပါတယ်။လက်ခုပ်တီးပြီးတော့ကျေးဇူးပေးကြပါအောင်လို့မြန်မာပြည်တမကအနေကျွန်တော်တို့နိုင်ငံသားတွေမှာပါတယ်အတင်းတော်တွေအများကြီးရှိတယ်။ဆိုတော့ဒီကျွန်တော်တို့ရဲ့အဖတ်တင်းဦးဆရာကြီးဆံမွန်တော်ဖြစ်ပါတယ်။ဆရာကြီးကိုလက်ခုပ်တီးပြီးတော့ကျေးဇူးကြရအောင်။ကျွန်တော်ကတော့စင်ကာပူ FC အသင်းတော်ရဲ့တင်းဦးဆရာဆက်ကင်းမှောက်ဖြစ်ပါတယ်။ဟုတ်ပါတယ်။ဟုတ်ပါတယ်ခင်ဗျာ။ပြည့်ညတရားကုံဆုံးတဲ့အချိန်ပဲအချိန်ဖြစ်မလဲ။ယေရှုတရားအစပြုတဲ့အချိန်ပဲအချိန်ဖြစ်မလဲ။ဆိုတော့ကျွန်တော်တို့ဆရာကြီးကျွန်တော်ဖြစ်ပေးပါ။အားလုံးလည်းတင်းနမတော့ခံယူဖို့ကြမှာပါ။အချိန်ကာလအပိုင်းချပါနော်။ဆိုတော့အဲ့ဒီပြည့်ညတရားမလိုက်မတိုက်ခင်မှာတော့အာဗျံကပောက်15ကဆနစ်ကနေပြီးတော့တီနာတောင်ဒီကြာကာလမှာဂတိတော်ခစ်ကာလနဲ့သွားတယ်။ဆိုတော့အဲ့ဒီတိနာတောင်ပေါ်မှာပြည့်ညတ်တော်ဆယ်ဘာကနေစပြီးတော့600ချော်တော့အဲ့ဒီစပေးတဲ့အချိန်ကနေစပြီးတော့ before cross ခရစ်တော်လက်ဝါးကားတိုင်းမှာအသေးမခံခင်ဆက်ချကာလဟာပြည့်ညတ်တရားရဲ့အချိန်ကာလလည်းဖြစ်တယ်။ဆိုတော့ကားတိုင်းပေါ်မှာခရစ်တော်ကပြည့်ညတ်တရားတောင်းဆိုတဲ့ချက်ဒီအားလုံးဒါပဲပြည့်ညတ်တရားစုံလင်ဖို့တော့နေလနှစ်ခုပဲရှိတယ်။ပထမကတော့အကျဉ်းမဲ့နာခံလိုက်ရှောက်မလားမလိုက်ရှောက်နိုင်တော့သူပေးတဲ့ဒဏ်ခံခြင်းနဲ့ပြည့်စုံစေမလားဒီနှစ်ခုပဲရှိတယ်။ဆိုခရစ်တော်ပြည့်ညတ်တော်ပယ်ဖြတ်ဖို့လာတာမဟုတ်ပြည့်စုံစေဘူးဘယ်လိုပြည့်စုံစေလဲသူရဲ့သူ့မှာတော့တခုမှမချိုးဖောက်ခြင်းသာဖြင့်စုံလင်စီခဲ့တယ်။ဒါပေမဲ့မချိုးဖောက်တဲ့တန်ရအောင်လက်ဝါးကားတိုင်းမှာအသေးခံနေဆိုတော့တင်းနေကျွန်တော်ပြည့်ညတ်တရားပေါ်မှာတင်နေတဲ့အပြစ်ချွေအလုံးကိုသူဆက်ပြီးတော့ပြည့်ညတ်တရားတောင်းဆိုတဲ့အပြစ်ခါတည်ခြင်းအသေးမသွမ်းမြင်အပြစ်လွတ်ခြင်းမရှိရဆိုတော့သူရဲ့ခရစ်တော်လက်ဝါးကားတိုင်းမှာပေးဆက်ခဲ့တဲ့အရာအလုံးကပြည့်ညတ်တရားကိုစုံလင်စီခြင်းဖြစ်တယ်။ဒါကြောင့်ယောမ34ထဲမှာတော့ Christ is the end of the law.ဆိုတော့ပြည့်ညတ်ခရစ်တော်ဟာပြည့်ညတ်တရားလုံးစုံလင်စေတဲ့အကြောင်းဖြစ်တယ်ဆိုတော့လက်ဝါးကားတိုင်းမှာခရစ်တော်အသွေးတော်သွန်လောင်းပြီးတော့ဘရင်ငယ်တည်ပြုခြင်းအဖြစ်ပြည့်ညတ်တရားကိုပြည့်စုံစေခဲ့တယ်အဲ့ဒီကနေစပြီးတော့ဂျေဇုတရားအစပြုခဲ့တယ်ဆိုတော့အဲ့လောက်ပြောချင်ပါတယ်ဂျေဇုတင်ပါတယ်အဂျေဇုတော်ကိုနားမလည်တော့ तू ဟာအရာပင်မနာပေါ့အရာပင်မပြီးတော့ဟန်ဆောင်နေရတာပေါ့ကောင်းတလို့လို့ဘာလို့လို့နဲ့ရှောက်လုံနေရတာပေါ့ဒါမဲ့တကယ်ကျေးဇူးတော်တည်လာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်။အရန်ပေါ်ပါတယ်အရန်လန်းဆန်းတယ်။အရန်ကြည်နတ်တယ်လောကမှာအသက်ရှင်ရတာ။ဘယ်သူမှချုံနောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာကကျေးဇူး